နာတော်နှစ်2552ခုနှစ်ကောဇာတက္ကရ1380ပြည့်နှစ်နတော်လာပြီကျော်13ရက်နေ့ညမန္တလေးတိုင်းမရေအမြုသာသနာသောတာယုံအကြောင်းတိုက်အတွင်ဝင်29ချိန်မြောက်ဆင်းရဲခြင်းပပြုလို့အပ်သည့်မရေယာစင်ကုနှမြုနယ်ရွှေကျင်ဤကာယဝိနည်းပါဠိဝိနည်းစာတော်ပြန်ပွဲဓမ္မသဘင်အခမ်းအနား၌မရိယာမြို့အမှတ်နှစ်ဘယင်းတော်ရက်တကိုကျော်သူဝင်သူရိန်ဝင်လင်းထက်ထက်ဝင်ဒူဝန်ပေါင်းဆိုင်မိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဒီကနေ့ညခေါ်ကြမိတရား၏အမိမာလူဖြစ်ကျိုးနပ်ပါစေစေတနာတော်ဖြစ်ပါれဒီတရားကိုမဟောကြမိမနာယူမိရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံအာယုံပြုကတိကျူးဖွဲ့စွာအတော်ဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါကောတိဟိပိယပမေယံကာလံကရွန်တော်အတိတုကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနည်းအများစွာတတဝဤချမ်းသာစီပါလိုလာတောင်းတအကုန်ပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအပေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပလုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတကရဏီဥစ္စာသက်ချင်းလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထဇနီစွန်ညင်းဤဟုချက်တိထဝဲငါသည်အစုအလုံးခဲ့ရင်တော်မူတော့ကိုပပ္ပိယံဤတန်ကျုပ်ကိုအာထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမြေလုံးအသက်ဆုံးနဲ့ရဲ့နှလုံးစေဝံကိုရောဤပင်မင်းတို့ကတောဘဝတဏ္ဍာချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတ္တတ္တဝါများယင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယူသည်ပြောင်းပြော့မန်ကိုလျော၍ကရော့ယူကျူးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတတည်းလူဖြစ်ကျိုးနပ်ပါစေ။ဘုန်းကြီးတို့တွေလူဘဝရထားကြတယ်။အလုံးနဲ့ကြားဘူးကြတယ်။မနုတ္တတဘာဝထုံလဘောလူဘဝဆိုတာရခဲ့တယ်တဲ့။ရခဲ့တဲ့လူဘဝကိုအခုရထားကြပြီ။ဘာလို့ကြမလဲ။လူတွေကပြောကြတယ်။စီဘာဥစားလေးတိုးတက်လို့ကျမ်းမာလို့ခေချင်နေကောင်းလို့ပျော်ရွှင်နေထိုင်ကြလို့ရှင်လူတွေကလူဖြစ်ကျိုးနပ်လိုက်တာနဲ့ပြောကြတယ်တကယ်လူဖြစ်ကျိုးနပ်တယ်ဆိုတာဘယ်လိုဟာမှလူဖြစ်ကျိုးနပ်တယ်လို့ပြောရမလဲလူဘဝကြီးကရခဲ့တယ်မနုတ္တတဘောတုံလဘောဘုရားဟောကြားထားတဲ့တရားတော်ကိုကြားနေရတဲ့မြန်မာလူမျိုးတိုင်းလူမျိုးတိုင်းဟာလူဘဝရခဲ့တယ်ဆိုတာကိုကြားဖို့နေကြတ
ဒီစကားနဲ့ပတ်သက်ပြီးတော့တချို့ကလည်းပဲတန်တရားဝင်ကြတယ်။ဘာဖြစ်လို့လဲဆိုတော့ဒီကနေ့ကမ္ဘာလူဦးရေကတိုးနေတာများနေတာ။တိုးနေတာများတော့လူ့ဘဝရခဲ့တဲ့ဆိုတာဟုတ်မှာဟုတ်ပါမလားလို့အတွေးချော်မိတတ်တယ်နော်။ကမ္ဘာလူဦးရေဒီနေ့တန်ပေါင်း 900 family planning လို့ခေါ်တယ်။သာသမီရှော့ပြီးတော့ယူကြတယ်။တယောက်ပဲယူမယ်၊နှစ်ယောက်ပဲယူမယ်ဆို။အဲ့ဒီသဘောကဘာကိုပြောနေတာတုန်းဆိုရင်ကျန်တဲ့လူတွေလူ့ဘဝလာခွင့်မပြုဘူးလို့ပိတ်ထားတာနဲ့မတူဘူးလား။ဆိုလိုက်တာနော်။ လူ့ဘဝဆိုတာရခဲ့ပါတယ်ဆိုလို့လာကျင်တဲ့လူတောင်မှမလာရအောင်စီမံကိန်းနဲ့ပိတ်ဆို့နေတာမျိုးဖြစ်မနေဘူးလား။ရှိနေပါလေ။လာကျင်တဲ့လူတွေလာပါစေ။လူ့ဘဝဆိုတာအလွန်ရခဲ့ပါတယ်။ဘုရားမြတ်စွာကဟောတယ်။လူ့ဘဝဆိုတာအလွန်ရခဲ့တယ်ဆိုတာမှန်တယ်။ဘလောက်ပဲလူကြီးတို့တို့ ဒိဋ္ဌာဥယျာဉ်နဲ့နှိုင်းစာကြည့်မယ်ဆိုလို့ရှင်တိုင်းတာလို့မရလောက်အောင်မကွာချဘူးလားကွာချပါတယ်ခင်ဗျာကွာချတယ်ကိုယ်အိမ်မှာရှိတဲ့ဒိဋ္ဌာန်ကလေးတွေနဲ့ဆိုပါစို့ကောင်သေးသေးလေးတွေကြည့်မယ်ဆိုရင်ပွဲစိတ်တွင်တွင်မှာရှိတဲ့ပွဲစိတ်ဥယျာဉ်နဲ့လူဥယျာဉ်နဲ့နှိုင်းစာကြည့်မယ်ပွဲစိတ်တွင်မှာရှိတဲ့ပွဲစိတ်အကောင်ဥယျာဉ်ဒါတွင်နဲ့ပြောတာနော်မှန်ပါပါခင်
Lulogama, Tatuari, Kavaloga, you might see that Tatuari, ha. Bema, anemia, the Lelusin, a bay leboma, anemia, jade. Lubwa, Laresura, Canali. Canali, a lay out the Lube, no? Canali, Lara. Dajamulu. Sataro abaya takagi hadarida. She has a lonely to good head. Pamata dasa nama sataro abaya takagi hadarida. Kudu kaumuma, mimi lioyo nide bogo a fool. A belego ha ko in it ladra dure. Ko in sura peg, penny ave toile le pian ko in piani jarabe mola. In Yaso Yaga, Tudu Dogdanima, hot hearted him, never see it. Lubuaga, the Dabido, Lubian Chitta, Lu Emadan, never read it. Lubuaga, the Vido, attend Nabiri, Yaldore Bogule, Emadan, never read it. Miaraga, Lubuaga, the Vido, a bare label, Dora, you got miare. Okay, a bare label, Zara. That mount to town your seated duty, Tatalo Sara duty, data. Then it that mount yom yaswa, Tatuari, Tapido, Ludi, a dread thing, how can I? Ero Teresa, we in a jimmy saying, Teresa, a muse are the Majimedona of Yari. Pinlega, ye Tatua Vecilio, a Yaji, Teresa is. Luriga Muilusin, Dalora, Janet, a good party. Connabu Muira, she, Connabua. Damiazo of him. No? Lurim Yenyare, Quiddu, Solution, Macau, did a board. Nari, so Gila was in Naraka, Nema, she, and Nau Bong, Yomiazo. Ero Dari, Nanshin, beat a Gila was a. But not that that bow or don't love us or I'm hoping. Oh, buddy. The town matter young loopship who came at it. The town matter young loopship who came in. The law came in a lubo luwa you go to Gomu Bubi or large and load on Malaya Wool Solution of Goma, no? A Malaya Wool Solution of Dan Nature.
Erlu atakan yare pokoriale, adibuaga, panadibadakan, chitware pokori, panadibadakan, lode pokori, till you sanine, hogan. Lubua lajen lu, gombulara down Malane, so little atakane. The chunang anima solution, they win ubri neve, abortion lode loco, ubri ne quenjuta, abortion lode so. A Luloga Louie Miare Sobiro, Ludigo, Dasi, Nijar, and Loya de Cuaro, Maya Nebo. Caponido de Riera, Kangongo, Luboa Yaula Javi, Luboa Yabuzura, Loma de Ama Kane, Siawan Diaga Biobure, Biho Jonga. Tauda Wal Paula Rahula so that Sarah Yi Yi the hot Buddha taught so that Buddha Nyaburaya did the Nalu Nyamalu Lepian Tarashi. Every hot Buddha taught Emma Ludari Jauma Yi Tara Lubwaha Madan Yagere Sura Yi Tara Pamama Re Pyojare. Jamabiga at the same, Lubiga at the same, Lubiga at the same town have, Jamabiga at the same chala. Eri Boa chala de Apshan, Lubiga town had Apshan Naku, Tigonti labor, Lubi, Yavoya, Madame Kayne, Kayena, the Coup, Yobia. Kayne is a Psychomission, I Muluso, no? Yes, I'll be up, beat it, Ubermara, Luba, Blow Yagerisa, Pepoguri, Drip, Pura, Onosin, a bay label, Yop, Dwa, beat it, Tatawari, Drip, Lupon, Pian, Ulevos, along Kate. Era Ubane, Uberma, Betaros, Lake Ganyi, the Kawi, Uberma. Lake Ganyi, the Kawi, Uberma, Leve. Gee, Lake Ganyi, the Kawi, Ben Lerem, I just saw. And นิดเตียจามะปินเลยีเมญนาเปญบอมมากองกะเลปิ่วจีบิอะเสชูเลอะนิดเตียลงๆปินเลยีเมญนาบอมมาตะมะลาอูเตปินเลยีเด้มาเวยีเนไปเด้มาเวตูอะแห่แห่เจ็ดซาบิรอณีเตเลจีเอริเลจีอะญัสสิณะกวนอะลิมะยะลุกั้นณีเตเล่มุเล่กั้นเนี่ยฮอกกะเอริปินเลเปญเด้มา ทัมโบรงนี่ตะคูอ่ะอปอกกะเลตะคูเว้ปอกป่ะเอริปินเลสุรากะอเมรันหลุช้าน่ะเหงิ้งนี่ดาบ่ฮู้บะเรยาหลูรีรอปินเลเมียนบูเด้หลูอกုံเมียนบูจิมาเมียนบูมาเนาะโอ้ยังกုံลูกออกป้ายกะหลูรีก็รอปินเลเมียนบูเด้ปินเลสุราเหงิ้งตะนี่เด้เนี่ยบ่อเมรันหลุช้าไล้กะอเมรันไต่ปี้รอนี่เด้เนี่ย ไอ้ทัมโบรงนี่อ่ะเป็นเลยได้มาเหมียวพี่တော့เหมียวเจียนอ่ะเหมียวနေတယ်ทัมโบรงนี่อ่ะအပေါက်တစ်ပေါက်ထဲပါလေကန်းကြီးကလည်းသွားခြင်းอ่ะသွားအနစ်တရားကြတဲ့အခါပင်လေရေမျက်နှာပေါ်တက်လာပြီးခေါင်းကလေးပြူလိုက်တယ်လေအဲ့ဒီပြူလိုက်တဲ့ခေါင်းကလေးနဲ့ခုနကမျောခြင်းอ่ะမျောပြီးတော့လှိုင်းပုတ်ရမျောနေတယ်ထပုံးလုံးကြီးအပေါက်နဲ့သွားဆွတ်မိတယ်ဆိုတာဖြစ်ကောင်းဖြစ်နိုင်သေးတယ်ဖြစ်နိုင
အပင်လေးပုံရောက်သွားတဲ့တတ္တဝါတရားလူပြည့်ပြန်ရောက်ဖို့ဆိုခဲနေ။ဘာကြောင့်လို့ဆိုစဉ်းစားကြည့်ပေါ့။ကိုမျက်စိအောက်မှာရှိတဲ့တိရစ္ဆာန်လေးတွေပဲကြည့်။လူတွေနဲ့အနိစ္စဆုံးဖြစ်တဲ့ကြောင်းကလေးတွေခွေးကလေးတွေကြည့်ပေါ့။နေ့စဉ်နဲ့အမြသူတို့ဘာတွေတွေးနေကြလဲဘာတွေလုံနေကြလဲကြည့်။နော်။အစာဝါရင်အိပ်မယ်။ အစာမဝရင်အစာရှာမယ်အစာရှာရင်တယောက်နဲ့တယောက်အနိုင်ကျင့်မယ်ကြိုက်မယ်ရံဖြစ်မယ်ဟုတ်ကဲ့လားအစာဝရင်အိပ်မယ်ဒါပဲမို့လားပရိစိတ်တဲ့အချိန်ရှိရလားမရှိပါဘူးခရီးရှိခိုးတဲ့အချိန်ရှိရလားမရှိပါဘူးမရှိဘူးကိုရှိတဲ့အစာလေးတောင်တကောင်နဲ့တကောင်မျှစားချင်တာမဟုတ်ကိုယ့်ဘက်ထဲရောက်လာတယ်မလားနဲ့ ကျောင်းလေးတွေဆိုအစာလေးတခုကြွက်ကလေးတကောင်ပတ်စားတဲ့ရောက်လာပြီဆိုရင်မန်ဖီးနေတာဘာသူမှမလာနဲ့လိုင်းတိုက်ခိုက်မှာပဲသူကဟုတ်ကဲ့လားအဲ့တော့သူတို့ရဲ့စိတ်နေသဘောထားလေးတွေကြည့်လိုက်မယ်ဆိုလို့ရှိရင်
Asago ma memo ni da ga loba. Ya tha de asago dunya ne shaya ma lou nai me ne man phi da ga misariya. Man phi pi lo dhosa ne hain ni da ga dhosa. Hauk ga. Man phi pi lo yan lou ni da ga dhosa. Chan ne chain ni ma moha de. Ke sin sa ji. Moha ye loba ye dhosa ye dhari be loan ni da ba tu lo sai ma. Kudo Bulure say Suramu Madruma along Shari, no? Tadre Sambon Gumiare Tracer. Talune and Nisa son Quilidi John Lirisa and Nisa son Bjorn. Lune along with it, County Solution. Teresan Surariga, Inya Minya Karika, Dobla Karika. Boduda in a Discovery Channel Marcide, Safari, Sure, Africa, Toyanga. တရိစ္ဆာန်တွေအကြောင်းရိုက်ထားတာကြည့်ကြည့်အလွန်တန်ဝေကရစရာကောင်းတယ်နော်အဲ့ဒီမှာမြတ်စွာဘုရားကတရိစ္ဆာန်ဘဝကိုစကလုံးလေးနှလုံးနဲ့ဟောတာအညမညခါရိကတဲ့တကောင်းတကောင်းသတ်စားတဲ့ဘဝတဲ့ဒုပလခါရိကအားနေတဲ့အကောင်ကိုအားကြည့်တဲ့အကောင်ကသတ်စားနေတဲ့ဘဝဆိုတာတကယ်ဟုတ်တာတကယ်ဟုတ်တယ် အဲ့ဒါလို့သတ္တဝါတွေဟာတကောင်းတကောင်းသတ်စားတယ်အားရှိတဲ့ကောင်ကအားနေတဲ့ကောင်ကိုအနိုင်ကျင့်ပြီးတော့သတ်စားတယ်ကြည်တရိစ္ဆာန်လေးတွေဆိုလို့ရှိရင်သမင်လေးတွေကျွဲလေးတွေကြားပါစပ်ခြင်းစိတ်ပါစပ်မှာသူတို့အသက်ပြောက်သွားတယ်ဘုန်းကြီးတို့ဒီကနေ့ညနေတယ်မယ်စကိုင်းကနေမရေယာလာတဲ့အခါမှာလမ်းမှာစိတ်နှကောင်ကိုကျိုးနဲ့တုတ်ပြီးတော့မော်တော်ဆိုင်ကယ်ပေါ်တင်သွားတော့မြင်တယ် ချက်တည်ဆိုတာတော့မပြောနဲ့တော့ခဏခဏတွေ့ရတယ်တလန်းလုံးအဲ့ဒါချက်ကိုနောက်ကနေစောက်ထိုးကျိုးနဲ့ချီပြီးစောက်ထိုးဆွဲပြီးတော့မော်တော်ဆိုင်ကယ်နဲ့စီးသွားတာတွေတွေ့လိုက်တယ်ကဲသူတို့ဘဝစဉ်းစားကြည့်စမ်းအဲ့တော့ဒါတရိစ္ဆာန်ဘဝရဲ့ဒုက္ခလေးတစ်ခုတည်းမဲ့အမတန်ကြီးမားတယ်တဲ့တော်တော်ကြီးမားတဲ့ဘဝအဲ့ဒီဘဝမှာရောက်နေတဲ့တရိစ္ဆာန်တွေကအဲ့ဒါလိုညှဉ်းပန်းခံနေရတ
ဒီတော့ဒီစိတ်နဲ့တည်ရမှာဆိုပြန်လာလို့ရမှာမဟုတ်လားအေးရေပုံရစကားပြောမယ်ဆိုရင်လောဘနဲ့တည်ရင်ပြိတ္တာဖြစ်တယ်ဒါလူတွေကိုပြောတာနော်လောဘလွန်နေတဲ့အချိန်တည်လို့ရှင်ပြိတ္တာဖြစ်တယ်တဲ့ဒေါသလွန်မှုနေတဲ့အချိန်တည်လို့ရှင်ငရဲကြတယ်တဲ့မောဟတွေလွန်မှုနေတဲ့အချိန်တည်လိုက်လို့ရှင်ဒိဋ္ဌိဆံဖြစ်တယ်ဒါရေပုံရစကားကိုပြောတာပါနော် ဒီလောဘဒေါသမောဟဆိုတဲ့ဒီတရားတွေလွန်နေတဲ့အချိန်လေးမှာတည်လိုက်လို့ရှင်ကောင်းအောင်သူကတိတော့ဘယ်နည်းနဲ့မှမရောက်နိုင်ဘူး။စိတ်ကမဲညစ်နေတဲ့အချိန်ပေါ့နော်။အေးလူဘဝပဲပြန်ကြည့်လိုက်အောင်ဒီလိုတိရိစ္ဆာန်ဘဝတွေနဲ့နှိုင်းရှင်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှင်လူဘဝကဆင်းရဲဒုက္ခတွေအများကြီးတက်တာသေးတယ်ပေါ့။ အဲ့တော့သူတို့ဘဝနဲ့နှိုင်းရှင်ကြည့်မယ်ဆိုလို့ရှင်လူဘဝဒီမနုဿတ္တဘဝတော်လို့ဘောအလွန်ရခဲ့တဲ့ဘဝတစ်ခုဆိုတာကိုယ်ဘဝလေးကိုတန်ဖိုးထားတတ်ဖို့လိုတယ်။အကယ်၍ကာမဂုဏ်အာယုန်တွေပေါ်မှာပျော်လို့ပါလို့လောဘနဲ့အချိန်ကုန်မဲ့ဒေါသနဲ့အချိန်ကုန်မဲ့ဘာမှလှုပ်တဲ့မလှုပ်တဲ့ဆိုတာတွေမသိဘဲနဲ့တွေ့စရာအာယုန်နဲ့ပျော်နေတဲ့မောဟနဲ့အချိန်ကုန်မဲ့ဆိုလို့ရှ
နော်ဒါကြောင့်မို့လူဘဝရလာတဲ့အခါမှာလူဖြစ်ချိုးနပ်ပါစေတဲ့လူဘဝလူဖြစ်ချိုးနပ်ဖို့မတန်မှအရေးကြီးကဲလူဘဝရလာတဲ့ဆိုတာဘယ်ပုံရလာတော့ဘယ်ပုံရလာတာတုံးလို့ကြည့်လို့ရှိရင်လူဖြစ်ပုံလူဖြစ်နည်းကိုမြတ်စွာဘုရားကတန်ယုတ်ပါဠိတော်မှာဟောထားတာရှိတယ်အိန္ဒကလို့အမည်ရတဲ့ဘလူကြီးတကောင်ကနေပြီးတော့အတိတ်ဘဝကဝိညာဉ်ကလေးကဝင်စားပြီးလူဖြစ်လာတဲ့ဆိုတဲ့အယူအဆတတဝါဆိုတာဘယ်လိုဖြစ်လာသလဲလူဆိုတာဘယ်လိုဖြစ်လာသလဲဆိုတဲ့အယူအဆတရက်ကိုမြတ်စွာဘုရားကသာဝရခိုင်မြဲတဲ့ဝိညာဉ်ကောင်းဆိုတာမရှိဘူးအတိတ်ဘဝက
สุติสิทธิ์จะตัวละเนี่ยตะใจเนี่ยกันเจ้าหมดลูกปริตรีสิทธิ์ป้อละล่ะปริตรีสิทธิ์ป้อละปีเดนเอามายุทธินันนี่อดุรวะဖြစ်လာတဲ့အခြေခံရုပ်နဲ့အခြေခံနံကိုအကြောင်းပြုပြီးတော့တဖြည်းဖြည်းတိုးပွားလာတယ်လို့ယသော်ပြန်ကအဲ့ဒီတုတ်တံမှာပထမကလလဟောတိကလလဟောတိအဘုဒ္ဒံဆိုအလုံးကြဝရကလလယေကြီးဆိုတာမိခင်ဝါနဲ့ပါနော်မှန်ပါဗျာ ဒါလူသားတွေရဲ့ရေပုံရောက်ပြောတာမိခင်ဝမ်းကမွေးဖွားလာတဲ့လူသားတွေရဲ့ဘဝအစဒီဘဝအစကလလယေကြီးမှာတရေတီးလာအဲ့တော့ကလလယေကြီးဆိုတာဘာနဲ့တိဆောက်ထားတာတော့လို့ပြောမယ်ဆိုလို့ရှင်ဟုတ်လားစပန်းလို့အိုပန်းလို့ခေါ်တယ်မိဘနှစ်ပါးရဲ့တုတ်သွေးနဲ့ပေါင်းဆက်သွားတဲ့အခါကျတော့အဲ့ဒါလေးကကလလယေကြီးဖြစ်လူရဲ့တရေတီးရာ ဆိုတော့မျိုးစေ့လေးတစ်ခုဆိုလို့ရှိရင်မြေနဲ့ရေနဲ့ပေါင်းဆက်ထားတဲ့အပေါ်မှာပေါက်လို့ရတယ်။မှန်ပါဗျာ။အေးဘဝတန်တရားမှာလဲကျင်လီးနေကြတဲ့တတ္တဝါတွေလူဖြစ်တော့မယ်ဆိုလို့ရှိရင်အဲ့ဒီစပန်းဆိုတာရဲ့အိုဗန်ဆိုတာရဲ့နှစ်ခုပေါင်းလိုက်။ခုခေတ်သိပ္ပံကတော့အမေရိကန်ဆိုင်ယန့်စ်ကဘယ်လိုပြောတော့ဆိုလို့ရှိရင်စပန်းလို့ဆိုတဲ့ဟာတွေကသူတို့ကတော့သက်ရှိတတ္တဝါပုံစံမ
တကောင်နှစ်ကောင်ပဲအသက်ရှင်တယ်လို့သူတို့ပြောဒီသူတို့ကတော့ပိုးလို့ပြောတယ်ပေါ့နော်ဖခင်ရဲ့တုတ်ပိုးလေးတွေဟာတရီတီရမဲ့အချိန်ကိုသူတို့အလူရဲ့အဲ့ဒီထဲမှာပြေးဝင်ကြတယ်အဲ့တော့ဘုရားမြတ်စွာရဲ့ဒေသနာတော်ကတော့အဲ့ဒါလို့မဟုတ်ဘူးမိဘရဲ့စပန်းနဲ့အိုဗန်နှစ်ခုတွဲသွားတာလေကဒါမြေသဘောလေးဖြစ်လာတယ်အဲ့ဒီပုံမှာအတိတ်ဘဝကသုတေစိတ်ကြလာလို့ကံပြစ်ချတဲ့ကန္တဘလို့ခေါ်ရပေါ့လေတရေယူတော့မဲ့တရေယူတော့မဲ့ပုဂ္ဂိုလ်ဆိုတာဘယ်အပုဂ္ဂိုလ်လဲလို့ဆိုရင်ခုဘွားကသုတိစိတ်ကြတဲ့ပုဂ္ဂိုလ်ပဲတဘွားဘွားမှာသုတိစိတ်ကြဘာဖြစ်လို့လဲဆိုရင်စက္ကန့်အတွင်းမှာတန်ပေါင်းများစွာသောတတ္တဝါတွေသိနေတာအဲ့တော့ဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်ကောင်းငင်ကမိုးပေါက်တွေကျနေတယ်လို့ပဲသိနေတဲ့တတ္တဝါတွေရဲ့တတ္တဝါတွေကဖြစ်ဖို့ရအစဉ်သင်းဖြစ်နေကြတယ်နော်သိလိုက်တာနဲ့တပြိုင်နက်တည်းတော့ဖြစ်မှာဝိညာဉ်စိတ်လေးတွေနေနဲ့ဒါမြန်လာကြီးလားလို့မအောင်မင်းနဲ့ရန်ကုန်ကနေပြီးတော့တယ်လီဗီရှင်းလွှင့်တာမရရားကနေဖိုင်ချက်ချင်းရတယ်မဟုတ်လားအေးအဲ့ဒီပုံစံပဲဘယ်ဘွားကသေးလာလားဘယ်ဘွားကသေးသေးကံရဲ့စွမ်းအားကြောင့်ခုနကပြောတဲ့ကလလဆိုတဲ့အထဲမှာလာပြီးတော့တတိခါကြမှာပဲအကုန်လုံးဒုမို့တူရောက်လာမှာပဲနော်အဲ့ဒီအခြေအနေလေးကစတယ်လို့ဒီလိုပြောတာအဲ့ဒီအခြေအနေလေးကစတယ်အဲ့ဒီမှာအမေရိကန်ဆိုင်ယင်းဆိုလို့ရှိရင်တန်ပေါင်းများစွာသောသုတ်ပိုးတွေကထဲကတစ်ကောင်မဲအောင်နဲ့ဂျာနဲ့ကောင်လေးတည်သွားတယ်ဆိုတာကိုကြည့်ပြီးတော့ဆရာဝန်တယောက်ကခေါင်းကြီးကိုရှာဖို့တယ်လူကွာရခဲ့တဲ့ဆိုတာသူလက်ခံပါတယ်တဲ့ဘာဖြစ်လို့လို့ဆိုရင်သူကဒါလေးတွေကိုတတ်တော်လို့ယူဆပြီးတော့သူတို့စေပညာအယူဆရပါတယ်တတ္တဝါတွေတဲ့အဲ့ဒီမှာဒီတုတ်ပိုးလေးတွေအများကြီးတဲ့ကတကောင်ပဲဒီလူဖြစ်လာတယ်ပေါ့ကျန်တာတွေအကုန်သိသွားတယ်ပေါ့ဒါကြောင့်မလို့ तू ကလူဝါရခဲ့တယ်ဆိုတာ तू ကလက်ခံပါတယ်လို့တခါပြောဘူးတယ်အဲ့လိုသို့တော့အဲ့ဒီကလလဆိုတဲ့အထက်မှာတတ္တဝါတွေအများကြီးစုပြုံရောက်တယ်လို့ဒီလိုတော့စာထဲမှာမပါဘူးပေါ့နော်သို့သောတတိခနိုင်တဲ့အနေအထားမျိုးလေးတွေရှိတယ်ကြည်လေမိုးပေါက်ကလေးတွေကကျလာတာသူကျခြင်းတဲ့နေရာမှာကျမှာတချို့မိုးပေါက်ကသွတ်ပေါ်ကျတယ်တချို့မိုးပေါက်ကတက်ကြယ်ပေါ်ကျတယ်တချို့မိုးပေါက်ကသစ်ပင်ပေါ်ကျတယ်တချို့မိုးပေါက်ကမြေကြီးပေါ်ကျတယ်ဟုတ်လားတန်ပေါင်းများစွာသောမိုးပေါက်ကလေးတွေဒီလိုကျတယ်လို့ပဲတည်တဲ့ပုဂ္ဂိုလ်တွေကလည်းတန်ပေါင်းများစွာရှိတယ်တတ္တဝါတွေကံရဲ့စွမ်းအားကြောင့်ကျခြင်းတဲ့နေရာကျလာအဲ့ဒါလိုကြလာတဲ့အခါမှာကလလဆိုရက်အောင်းအောင်းမြင်မြင်ဖြစ်လာပြီဆိုလို့ရှိရင်ပထမရက်တပတ်မှာကလလဆိုတဲ့ရေးချီဒုတိယရက်တပတ်ရောက်တဲ့အခါကျအမြုပ်ကလေးဖြစ်လာ
Tadiya yepa yao de kajaro. Di ngayu digo taogi a yepyo, eri a yepyo bido. Di leimani boma tabi, nebu lan lai de kajaro, ngayuji pakalipsi lazaro. Tati lilu akari niklipsi lazaro, hamu pila, tadiya baja. Era gum yasa biaga, pataman kalalan hodi. Pertama mah kelala, kelala hodi abu dah, kelala kan ibiru, amiu ubi pionar eh, amiu kan ibiru, tadi ubi pionar, abu dah saya di pedi, pedi ni pada di kenos ibiru, tungkai lipsi lah, dan lubuah mah delusa. Emadama ya gede lubuah dekua, awam mimi, iba wanga cepu surang kuda ro kene, no? Adalah kenalu sura ada orang kelipsi labi dan nama. Ada jeda dal leba pshetwa. Eri kenaga nabi bahasa larang so puling agu trala. Ada agu kenapa takha? A puling agu. Tepuga kaum bau meniya. Janen napuga lep. Janen napuga cerau napepo. Alu puling agu ini trala ada. Eri nama duda hati sih bi tuden lah. Suruh kalau nak suruh kaidah mah barisih dulu lelu cime suruh sih. Suatu adinya temnya de duda de yau ye terisai. Kauzo terisai lu piawa mesuhi. Kudu ye acuh sih de pertama mahawibesai. Tak, abis mata mula luar, ada lupa yang nahl. Pertama mahu ibasai, toman ada nyana tampilu, pertama mahu ibasai, ada yang hari kap, pertama mahu ibasai. Suluraga, eri dari sehilir, piosemu sore kanzaje kelipare, adinya sore di senjanya le, cikang lepare, temnya mu sore ane thari pare. Eri swanyi tomyo pare sikliha sademiro pshete. Era go padaisat maupajara bha horon so. Tinkhara pishya vinyana no hor. Adibhuaka kudukan ye swan ajao. Tinkhara sura. Adibhuaka kudukan. Eri kudukan ye swan ajao. Mikhin ye vannema kona kalalalu sura niyama. Pala pola ne soin. Kona biore. Tadi tomyo swai tunggu pare sekali pola re. Wandare ane cahsi re, wandare kansa cili pame, adinya pame, cemye muli pare. Eri tunggu pare, pridri sekali wenar. Eri pridri sekali wenar ane dejai ne, pridri sekali ne trepe biro, saya saya sekum mipsi de. Sirati the body are the pala red. Taka, daga, nambain sanya pshipola. Nambain pshila bide nama. Eri dhri se kline piyayin bido. Tolu laite yodi aliya konaga. Kalala ye jilu kore. Di paonsu lire ma ba pala rung solution. Kaya patara lu kore. Kanago anita jitwa lagu pshima yu miyose pala re. Hariya watu lu sore di adhika luya khana kumashi re nalounda anitamyo hariya yuk shippobuya anitataku pala re. Now we know yau jamma jamma shippoya adwe muse liri pala re. Alam pala re kaja yau tomyo kalat aapin piyoma suin kalat tonsi. Eri kalat tonsi gu buduga tolo ta ronso teka kanga tolo ta. Eri yau tomyo ha, taku re nira mahobu, yau taku taku ha, segu segu se shire so, yau bong tong se shire bo. Eri paridari sekele ne, yau bong tong se ha, luye bhava leo satin biro phuasi lai de anita taku. Pane ladaran du ron so roshi, miyose li taku chi bo, hokala. Music ni dekuji, tayasi web, pipi, pesi web, pipi, cila.
ပဲစီတဲမှာခွဲကြည့်ရင်တော့ဘာမှတွေ့မှာမဟုတ်ဘူးအစီပဲတွေ့မှာပဲဟုတ်ကဲ့လားသို့တော့အဲ့ဒီထဲမှာတတိလေးတွေရှိတယ်ဘာတတိရှိတော့ဆိုရင်အမြင့်ထွက်နိုင်တဲ့ဟာရှိတယ်အညောင်းထွက်နိုင်တဲ့ဟာရှိတယ်မယုံလို့ရှိရင်မြေကြီးပေါ်ချဆိုင်ချလိုက်ပေါ့မြေနဲ့ရေနဲ့အကူအညီရတာနဲ့တပြိုင်နဲ့အမြင့်ကလေးဆင်းလာလိမ့်မယ်အညောင်းလေးတက်လာလိမ့်မယ်ဟုတ်တယ်မဟုတ်လား အဲ့အဲ့လိုပဲကလလာရေကြီးထဲမှာခုနသတိစိတ်လေးဟာမျက်စိနဲ့တော့မမြင်ရဘူးအဲ့ဒီပရိသေတ်ရေဆိုဝိညာဉ်စိတ်ကလေးရောက်လာတာနဲ့တပြိုင်နက်ခုနကသူ့ရဲ့အခြေခံဖြစ်တဲ့ရုပ်30ကတတိအနေနဲ့ဒီမှာပါလာမျိုးစိတ်ထဲမှာမျိုးစိတ်ထဲမှာတတိလေးတွေရှိလာတယ်လို့လူဘဝမျိုးစိတ်လေးမှာလည်းပဲအဲ့ဒါတွေနဲ့ဖွဲ့စည်းထားတယ်တဲ့ကလလာရေကြီးဆိုတာအဲ့ဒါပြောတာမိခင်ကနေမှာနော် ပြီးပါရဲ့တုတ်သွေးပေါ်မှာအပီပြုတ်ပြီးတော့ဒီသဘောတရားလေးတီးလာတယ်။အဲ့ဒီသဘောတရားလေးကဘာဖြစ်တုံဆိုရင်တဖြည်းဖြည်းကြီးထွားလာတတ်တဲ့သဘောရှိတယ်။ဒါကြောင့်မို့ကြီးထွားလာတဲ့သဘောကြောင့်မို့လို့ပထမခေါနေရမှာဆိုလို့ရှိရင်ကလလာရေကြီးရေကြီးဆိုတာတကယ်အဆက်အပေါက်ကလေးကျန်ကန်ထဲမှာဆိုဘယ်လောက်ထိအောင်ပြောတော့ဆိုရင် အဖျားကလေးတဲ့အဖျားလေးကိုစီတဲ့ကိုနှစ်ပြီးတော့အကျင့်တရားလောက်ခါအကျင့်တရားလောက်ခါလို့အဲ့ဒီအဖျားလေးမှာတီးပြီးတော့ဂျန်နဲ့စီပေါင်းလောင်းလို့အဲ့လိုတောင်ပြောတယ်နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်ပကတိမျက်စိနဲ့မမြင်ရဘူးပကတိမျက်စိနဲ့မမြင်ရဘူးမိုက်ခရိုစကုပ်နဲ့မှမြင်ရမယ်ဒါမျိုးမိုက်ခရိုစကုပ်လို့ပြောတယ်အဲ့ဒီဟာက ไมโครสโคปิกလို့ပြောတယ်အဲ့ဒီဟာလေးကိုမြင်ရမယ်လို့ပြောတယ်အဲ့ဒီကနေလူဘဝစလိုက်တာเนาะတဖြည်းဖြည်းကြီးထွားလာလို့အမြုပ်ဖြစ်လာတယ်အမြုပ်ကနေပြီးတော့သားတွေလေးလူဖြစ်လာတယ်အဲ့ဒီကနေအတုံးခဲလေးဖြစ်လာတယ်ခက်မငါးပြားပေါက်လာတယ်ပြီးတဲ့အခါကျတော့လူခန္ဓာကိုယ်ပြီးပြီးသားသားလေးပေါ်လာတယ်တဲ့ပထမရှေ့ပိုင်းကိုတော့ embryologyလို့ခေါ်တယ်embryo embryo လို့ခေါ်တယ်အင်ဘရီယိုလိုဂျီမှာပါတယ်အင်ဘရီယိုတရေသားအဲ့ဒီနောက်ကြတဲ့အခါကျတော့ခုနကပုံသဏ္ဍာန်လေးပြီးလာတဲ့အခါကျတော့ဖီတပ်စ်လို့ခေါ်ဟောဒီလိုလူဘဝဟာဒီလိုခဲခဲရင်ရင်းနဲ့နောက်ဆုံးကြတော့ကိုလ၊လွယ်၊ဆယ်လ၊ဘွားကိုလ၊ဆယ်လတို့မျိုးရှိလာရောက်လာတဲ့အခါကျတော့ လူဘွားကိုရောက်လာချာချာတယ်ပေါ့ဟုတ်ကဲ့အဲ့ဒါလို့ရောက်လာတဲ့လူဘွားသည်ဖြစ်စဉ်ကိုကြည့်အောင်မယ်မနုဿတ္တဘာဝတော်လိုဘောမဖြစ်ဘူးလားဖြစ်တယ်လူတယောက်ဖြစ်ဖို့ရလွယ်တာမဟုတ်ဘူးဒီကြားထဲမှာသေသွားနိုင်သေးတယ်သေသွားတဲ့ပုံကိုယ်တွေအများကြီးရှိတယ်ကလလာရေကြီးအဆင့်သားမှာရင်သေသွားတဲ့တတ္တဝါတွေအများကြီးရှိဟော တတိအဆင့်အမြုပ်အဆင့်ဒီလိုအဆင့်မှာလည်းသေသွားနိုင်သေးတယ်နော်တတ်တူတဲ့ပုံကိုယ်တွေကြတော့အဲ့ဒီအဆင့်မှာသေတဲ့တတ္တဝါတွေအများကြီးပဲအများကြီးပဲအဲ့တော့ခွန်ကြီးတို့တွေကလူဖြစ်လာတဲ့ဆိုအဆင့်ပေါင်းများစွာအခက်ခဲများစွာကြော်လွှားပြီးတော့လူဘဝရောက်လာကြပြီတဲ့အဲ့ဒီရောက်လာတဲ့လူဘဝကိုဖြစ်ရချိုးနဲ့အောင်ဘယ်လိုလုပ်လူဘဝလူဖြစ်ချိုးနဲ့အောင်ဘယ်လိုလုပ်မလဲ နေ့စဉ်နဲ့အမြကာမဂုဏ်အာယုန်တွေကိုပျော်ပါနေတာဒါယိုးရာတိရိစ္ဆာန်တွေလည်းပဲလောဘရှိတာပဲပျော်တာပဲဟုတ်ကဲ့လားတိရိစ္ဆာန်တွေလည်းမိုးစရာအာယုန်တွေတွေ့ရင်ဒေါသဖြစ်တာပဲရံဖြစ်ကြတယ်ကဲလူတွေလည်းပဲလောဘနဲ့နေမယ်ဒေါသနဲ့နေမယ်ဘာမှမသိဘူးမောဟနဲ့နေမယ်ဆိုလို့ရှိရင်စိတ်နေသဘောထားသည်တိရိစ္ဆာန်အဆင့်နဲ့တူးမနေဘူးလားအဲ့ဒါဆိုလို့ရှိရင် ခဲခဲရင်ရလာတဲ့လူဘဝလူဖြစ်ကျိုးနှပ်ပါမလားနှပ်ပါဘုရားအေးဒါကြောင့်မို့လို့လူဖြစ်ကျိုးနှပ်ဖို့သိကိုဘဝကိုစဉ်းစားရအောင်ဒီတိုင်းအမှတ်တမဲ့မနေရဘူးကိုဘဝကိုစဉ်းစားရမယ်လူဖြစ်ကျိုးနှပ်အောင်နေရအဲ့တော့လူဖြစ်ကျိုးနှပ်အောင်နေဖို့ဆိုတာဘာတွေလုပ်ဖို့လိုလဲဘယ်လိုလုပ်ပြီးလူဖြစ်ကျိုးနှပ်ရမလဲအရေးကြီးဆုံးကဘာလုပ်ရအောင်လဲ နံပါတ်1ကလူဖြစ်လာပြီဆိုလို့ရှိရင်အရေးကြီးဆုံးခံယူချက်ကဘာလို့ဆိုရင်ကမ္မတက္ကတာတမာဒိဋ္ဌိဆိုရယ်မှန်ကန်တဲ့အမြင်ရအောင်လို့ပါမရသေးရင်ရအောင်လို့ပါကုသ္တန
may ya de uzo lo shin kamatakata tama deiti so ra ba byo ra dong so ko lout tha ko ne sai de so de khan yu che yeswa bya ga ho da de yan kamman kritan di kalyana wa pavakan wa tatta kamata thaya da kaung da lout lout so ra lout lout ba lout lout ko be sai ko be mwe khan eri khan yu che tha da ho kamatakata tama deiti eri amyin shi ya me de man gan ne amyin Eri mien mesin luro lu gong ma pshinna luro lu gong ma pshinna taja molo nambati luye lu pshinna lu shin kamatakata tama deiti sure ko louta ko ne sai ne ko louta ko ne sai ne sure adwe kho shi de lu diao di e makauna lu yin nga makauna pshinna ime kauna lu yin kauna pshinna ime lu tu khan yu thare ခံယူထားတဲ့အတွက်ကြောင့်သူကောင်းတာလုပ်ဖို့ပဲကြိုးစားလိုက်မယ်မကောင်းတာလုပ်ဖို့မကြိုးစားဘူးဘာဖြစ်လို့တော့လူတိုင်းဟာကောင်းတာပဲရချင်တာပေါ့ဒါကြောင့်မို့လို့မကောင်းတဲ့အမွေတွေကိုတော့မခံခြင်းဘူးကောင်းတဲ့အမွေရအောင်လို့ဆိုပြီးကောင်းအောင်နေလိမ့်မယ်ဒါကိုကိုကိုစဉ်းစားဖို့လိုအပ်တယ်ဒီဘဝတွေမှာကြည့်လူတိုင်းလူတိုင်းဟာကံရဲ့ပုံရိပ်အမှတ်တံဆိုင်တွေပေါ်နေတယ် အမှတ်တမဲ့မနေနဲ့ကံရဲ့ပုံရိပ်အမှတ်တံဆိုင်တွေလူတိုင်းလူတိုင်းမှာရှိတယ်ကြည့်လေကံရဲ့ပုံရိပ်တွေဘယ်လိုပေါ်တော့လို့ဆိုလို့ရှိရင်ဒါအမေကမွေးလို့အမေနဲ့တူတယ်အဖေနဲ့တူတယ်ဆိုတာနည်းနည်းပဲတူလို့ရတယ်အကုန်တူလို့မရနော်ကျန်တာကံကနေဆုံးဖြတ်ပေးသွားတယ်တချို့ကြတော့ယုံလှတယ်တချို့ကြတော့ယုံမလှဘူးတဲ့ဒါကံရဲ့ပုံရိပ်အမှတ်တံဆိုင်ပဲယုံလှတာဘာဖြစ်လို့ယုံမလှတာဘာဖြစ်
ော့တာဒီဘွားမှာဒါတတိမထားရင်နောက်ဘွားလည်းဒီအမွေဆက်ခံအောင်မှာအေးအတိတ်ဘွားမှာစိတ်ခဏခဏဆိုးတဲ့လူတွေဟာအယုတ်ဆိုးအကြည့်တန်ဖြစ်တယ်ဒေါသကြီးတဲ့နောက်ဘွားသာထားလေဒီဘွားပဲကဲစိတ်ဆိုးနေတဲ့အချိန်ကိုယ့်ဟာကိုယ်မှန်တဲ့ကြည်ကြည်ဆိုင်မှာဘယ်လောက်ယုတ်ဆိုးမလို့ဟုတ်ကဲ့လားစိတ်ဆိုးတာကိုလှတယ်လို့မြင်ရတဲ့ယုံမြာရှိလားလောက်လှတဲ့လူကြည့်ပြီးစိတ်ဆိုးရင်ယုံဆိုးသွားမှာပဲဟုတ်ကဲ့လားအဲ့တော့ဒေါသရဲ့အကျိုးဆက်ဆိုတာအကောင်းမထွက်လာဘူးပေါ့ဒီဘဝတည်းမဲ့အကောင်းမထွက်ဘူးနော်ငရဲကြည့်လားမကြည့်လားမေးမနေနဲ့ဒီဘဝတည်းမဲ့ယုံဆိုးသွားပြီဒီဘဝတည်းမဲ့မျက်နှာကြောကြီးတင်းတယ်မျက်မှောင်ကြီးကုတ်တယ်နှုတ်ခမ်းကြီးဆူတယ်နောက်ဘဝလည်းအဲ့ဒါမျိုးကြီးပဲဖြစ်လာအဲ့ဒါဘာတော့ကိုလုတ်တဲ့ကံရဲ့ပုံရိပ်တွေပေါ်နေတာတဲ့အေးဒီဘဝကြတော့တချို့ကြတော့မျက်နှာကကြီးကြီးလင်းလင်းပြုံးပြုံးရွှင်ရွှင်နဲ့ကြီးလင်းတဲ့မျက်နှာရှိတယ်ပြုံးရွှင်တဲ့မျက်နှာရှိတယ်မျက်နှာကချိုးသားတယ်ဆိုတဲ့လူတွေရောမရှိဘူးလားပိုးဘွားတုန်းကလည်းသူကစိတ်ကချိုးချိုးသားသားနဲ့နေခဲ့တဲ့ပုဂ္ဂိုလ်ဒေါသတိတ်မကြီးတဲ့ပုဂ္ဂိုလ်အမြဲတမ်းပြုံးပြုံးရွှင်ရွှင်နေလို့ရတဲ့နေခဲ့တဲ့ပုဂ္ဂိုလ်အဲ့ဒီကုသိုလ်ရဲ့ပုံရိပ်တွေဒီမှာလားထင်တယ်လို့ပြောတာထို့တူပဲဘဝတော့ကနှမျောလို့မလူတဲ့ကိုရှိတာကိုတယောက်တည်းတုံးတယ်ဘယ်သူမှမပေးဘူးမကမ်းဘူးအဲ့ဒါလို့စိတ်ကုတ်ပြီးနေလာတဲ့ပုဂ္ဂိုလ်ဒီဘဝကြပါတော့ဆိုတဲပုံနဲ့လာပြီးတော့ဖြစ်တယ်ပေါ့ခိုးဘွားတော့ရဲရော်ရော်တန်းတန်းလှူလာတဲ့ပုံစံတွေကြတော့ဒီဘွားမှာချမ်းသာတယ်ဟုတ်ကဲ့လားအေးတချို့ကလည်းပြောလိုက်မယ်သူစီးဘွားစူးစမ်းရှာလို့ချမ်းသာတယ်စူးစမ်းရှာတယ်ဆိုတာအထောက်အကူတစ်ခုပဲကံမပိုင်ဘာမှလုပ်လို့မရဘူးကံမပါလို့ရှင်တစ်ပင်တိုက်တော့မသိဘူးနော်ဟုတ်ကဲ့လားဥယျင်ပြိုင်ပြီးတော့စိုက်တာတောင်မှတချို့ဥယျင်ကြတချို့လူရဲ့ဥယျင်ကတအားသိပြီတချို့လူရဲ့ဥယျင်ကအသိမလိုက်ဘူးအဲ့ဒါဘာလို့ခေါ်တော့ဆိုကမ္မပစ္စယဥဒုသမုဋ္ဌာန်လို့ခေါ်တယ်ကံကောင်းလာတဲ့ပုဂ္ဂိုလ်ကသူ့ကောင်းတဲ့ကံတွေကနေပြီးတော့ထုတ်လုပ်လိုက်တဲ့အခါကျတော့သူ့ဥယျင်ထဲမှာရှိတဲ့ญาတိဥရုတိတစ်ပင်ရဲ့အကြိုက်ญาတိဥရုဖြစ်လာတယ်အဲ့ဒါကြောင့်မလို့သူကံရဲ့အစွမ်းညောင်ယာတိဥရုတွေပြောင်းလဲသွားတယ်ပြောင်းလဲလာတဲ့ယာတိဥရုကြောင့်တစ်ပင်တွေပိုတည်တယ်ဒီလိုဖြစ်တာဟောဟိုလူတယောက်ကြတော့သူကကံမကောင်းဘူးကံမကောင်းတဲ့အတွက်ကြောင့်သူကံကထုတ်လုပ်တဲ့ဒီလူခန္ဓာကိုယ်ကထွက်လာတဲ့ဟာတွေကမကောင်းဘူး
မကောင်းသည့်အတွက်ကြောင့်ဥယျာဉ်မှာဖြစ်နေတဲ့ญาติဥရုကလည်းမကောင်းတော့ဘူးမကောင်းသည့်အတွက်ကြောင့်အတိမသိတော့ဒါကံမပစ္စယဥရုသမုဋ္ဌာန်လို့ခေါ်တယ်ကံကိုအခြေခံပြီးတော့ဥရုကြောင့်ဖြစ်လာတာတဲ့တိုက်ရိုက်မဟုတ်ဘူးတဆင့်ကအကျိုးပြုတာနော်ဒါကြောင့်မလို့တချို့သိပင်လေးတွေရှိတယ်လေ အဲ့ဒီပန်းမြင်ကလေးတွေတချို့ပန်းမြင်ကလေးတွေကလူကအဲ့ဒီပန်းမြင်နာသွားပြီးတော့တခြင်းလေးဆိုစောင်းလေးတီးပြီးလို့ရှင်အဲ့ဒီပင်လေးတွေလမ်းပြီးတော့ပွင့်ဒါဖြင့်သစ်ပင်ကတီးတတ်လို့လားအသိစိတ်ရှိလို့လားဆိုတော့မဟုတ်ဘူးလူကစိတ်ထဲကပြောနေလို့ရှင်လူတန်တန်ကထွက်တဲ့ကွမ်မီကယ်တွေကလည်းအကောင်းတွေထွက်လာနော်လူမှာအပြောင်းလဲရှိတယ်ဆိုတာတတိပဋ္ဌာန်ရင်မသိဘူးမသိနိုင်ကြဘူးပေါ့လူတွေမှာ
ွေးတွေနဲ့စိတ်ကြီးနေတဲ့အချိန်ထွက်တာနဲ့မတူဘူးတဲ့။နိုင်ငံခြားလူတွေကတော့ကြံ့ကြံ့ဖန်ဖန်စားတယ်။ကမ္မထာအထုံနေတဲ့ပုဂ္ဂိုလ်ရဲ့အုံနောက်ဆက်နဲ့ဆန်းပြီးတော့ရိုက်ယူကြည့်တယ်။ကွန်ပျူတာနဲ့ကြည့်တယ်။ဒီတိုင်းစိတ်လှုပ်ရှားနေတဲ့ပုဂ္ဂိုလ်ရဲ့အုံနောက်ကမ္မထာထိုင်နေတဲ့ပုဂ္ဂိုလ်ကလည်းပတ်ဝန်းကျင်အကျိုးပြုတယ်။စိတ်ပူလောင်နေတဲ့ပုဂ္ဂိုလ်တယောက်ရဲ့အုံနောက်ကိုစမ်းသပ်ကြည့်တဲ့အခါကျအဲ့ဒါလို့မလားဘူး။အဲ့တော့လူတွေမှာစိတ်ပိုင်းဆိုင်ရာပြောင်းလဲသွားတာနဲ့တပြိုင်တည်းရုပ်ပိုင်းဆိုင်ရာပြောင်းလဲနေတယ်ဆိုတာထင်ရှားတယ်။ကဲအဲ့ဒါလို့စမ်းသပ်လို့မှသိရတာဆိုတာတဲ့ခုဘကိုပဲအနုမာနဉာဏ်လို့ခေါ်တယ်။အနုမာနဉာဏ်နဲ့ကြည့်ကြည့်။ကိုပဲစိတ်ဆိုးနေတဲ့စိတ်နဲ့ပဂတိငြိမ်းချမ်းနေတဲ့စိတ်တစ်ခုရှိလာတဲ့အခါကိုယုတ်ပုံဟာဘယ်လိုနေသလဲစဉ်းစားကြည့်။ဒေါသထွက်နေတဲ့အချိန်ဖြစ်ပေါ်နေတဲ့ယုတ်စိတ်ကြည်ပြီးတော့ပြောနေတဲ့အချိန်ဖြစ်ပေါ်နေတဲ့ယုတ်တူလားမတူလား။မတူပါဘူး။မတူဘူးဆိုရင်ဉာဏ်တွေလည်းမတူဘူးလို့ပဲမှတ်ရအောင်။ဟုတ်ကဲ့လား။မတူဘူး။အဲ့တော့ဒီလိုအချိန်နေအရရကိုပြောင်းလဲသွားစေနိုင်တဲ့တဘာဝတရားတွေကိုကိုမသိဘူးလို့ဆိုလို့ရှိရင်ကိုဘဝကြီးဟာဘယ်အကောင်းဖြစ်လာနိုင်မလို့နော်ဒါကြောင့်မလို့ကိုဘဝကောင်းဖို့ရာအတွက်အခြေခံဘာလို့အပ်တယ်လဲလို့ဆိုရင်မှန်ကန်တဲ့အမြင်တစ်ခုလိုအပ်တယ်အဲ့ဒီမှန်ကန်တဲ့အမြင်ဆိုတာငါဘာလှုပ်လှုပ်လှုပ်တာငါဘာလှုပ်လှုပ်ဆိုတာခြုံပြီးတော့ပြောတာငါဘာတွေးတွေးငါအတွေးဟာငါနဲ့သက်ဆိုင်တယ်ငါပေါ်မှာတုံ့ပြန်လိုက်မယ်ငါဘာပါဇက်ကပြောပြောပြောတဲ့အပြောတွေအရငါပေါ်မှာတုံ့ပြန်လိုက်မယ်အဲ့ဒါကိုအင်္ဂလိပ်လိုတော့ responsible လို့ပြောတာပေါ့နော် responsible ကိုယ့်ရဲ့လုပ်ရတဲ့အရလည်းကိုယ့်ပေါ်မှာတုံ့ပြန်လာမယ်လူတွေမှာ action လှုပ်ရှားမှု၃မျိုးရှိတယ်စိတ်ရဲ့လှုပ်ရှားမှုဒါတွေးတယ်လို့ပြောတာပေါ့မနောကံစာလို့ပြောရင်ဒါမနောကံစိတ်ရဲ့လှုပ်ရှားမှုစိတ်ရဲ့ပြုမှုမှုဝစီကံနှုတ်ရဲ့လှုပ်ရှားမှုနှုတ်ကပြောတာကာယကံကိုတိလက်ရောက်လုံးမှုဆိုပြီး၃မျိုးရှိတယ်အဲ့ဒီ၃မျိုးဟာကိုယ့်ကိုစမ်းစစ်ရလိမ့်မယ်တဲ့အဲ့ဒီ၃မျိုးဟာဘာတွေးတွေးဘာပြောပြောဘာလှုပ်လှုပ်ကိုယ်နဲ့ဆိုင်တယ်ကိုယ်နဲ့ဆိုင်တယ်အဲ့တော့လူဖြစ်ကျိုးနာအောင်အတွေးကဘယ်လိုအတွေးမျိုးတွေးရမလဲလူဖြစ်ကျိုးနာအောင်အပြောကရောဘာမျိုးပြောရမလဲလူဖြစ်ကျိုးနာအောင်လှုပ်တဲ့ခါရောဘာလှုပ်ရမလဲမစင်စားသင့်ဘူးလားစင်စားပါဘူးအေးကိုကြိုက်တာတွေကိုလှုပ်နေကိုကြိုက်တာတွေကိုတွေးကိုကြိုက်တယ်လို့ကိုပြောကာယကံကိုတိလက်ရောက်လုံးမှုဆိုပြီး၃မျိုးရှိအဲ့ဒီ၃မျိုးဟာကိုယ့်ကိုစမ်းစစ်ရလိမ့်မယ်တဲ့အဲ့ဒီ၃မျိုးဟာဘာတွေးတွေးဘာပြောပြောဘာလှုပ်လှုပ်ကိုယ်နဲ့ဆိုင်တယ်ကိုယ်နဲ့ဆိုင်တယ်အဲ့တော့လူဖြစ်ကျိုးနာအောင်အတွေးကဘယ်လိုအတွေးမျိုးတွေးရမလဲလူဖြစ်ကျိုးနာအောင်အပြောကရောဘာမျိုးပြောရမလဲလူဖြစ်ကျိုးနာအောင်လှုပ်တဲ့ခါရောဘာလှုပ်ရမလဲမစင်စားသင့်ဘူးလားစင်စားပါဘူးအေးကိုကြိုက်တာတွေကိုလုံနေကိုကြိုက်တာတွေကိုတွေးကိုကြိုက်တယ်လို့ကိုပြောစိတ်ရှိတိုင်းလုံလို့ရှင်တော့ဒါလူပြည့်ကျိုးနဲ့မှာမဟုတ်ဘူးလူပြည့်ကျိုးမနဲ့နိုင်ဘူးအဲ့တော့မြတ်စွာဘုရားပေးထားတယ်လေဒုစရိုက်7ပါးဒုစရိုက်7ပါးဆိုတာအတွေးနဲ့ပတ်သက်လာလို့ရှင်မြတ်စွာဘုရားကမတွေးနဲ့တဲ့ဒီအတွေး၃မျိုးကိုတော့မတွေးနဲ့တွေးလို့ရှင်လူပြည့်ကျိုးမနဲ့ဖြစ်လိမ့်မယ်တုံ့ပြန်လာလိမ့်မယ်ကိုစီ
မကောင်းတဲ့အတွေ့ဘာလို့ဆိုရင်သူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ချင်တဲ့အတွေ့စာပေလို့ပြောရင်အဘိစာလို့ခေါ်တယ်အဘိဆိုတာသူများပစ္စည်းကိုဇာစိတ်ကူးတာရကျင်တဲ့စိတ်နဲ့စိတ်ကူးတာနော်သူများပစ္စည်းကိုကိုယ်ပိုင်ဆိုင်ခြင်းနဲ့ဆိုတဲ့အတွေ့ဟာဘာဖြစ်စေတတ်တဲ့အတွေ့တော့ခုခေတ်လို့ပြောမှဆိုရင်သခိုးတည်းများဖြစ်စေတတ်တဲ့အတွေ့မဖြစ်ပေဘူးလားဖြစ်ပါတယ်အေးအဲ့ဒီအတွေ့ဟာအန္တရာယ်ရှိတဲ့အတွေ့အကုသို့အတွေ့မနောကံမနောဒုစရိုက်လို့ခေါ်တယ်တဲ့အဲ့ဒီအတွေ့မျိုးတွေ့တဲ့ပုဂ္ဂိုလ်ရဲ့တုံ့ပြန်ချက်ဟာလာလိမ့်မကောင်းတာပဲလာမယ်အကောင်းမလာဘူးဟုတ်ကဲ့လားဒါအတွေ့နဲ့ပတ်သက်လာလို့ရှင်သူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့မှုဆိုတဲ့အတွေ့တွေ့မိလို့ရှင်ဟာဒီအတွေ့ကပါနေတယ်ဒီအတွေးမျိုးကမတွေးသင့်ဘူးဒီအတွေးကိုရှောင်ရမယ်နောက်တစ်ခုအတွေးတစ်ခုကဖြာပါဒဘာလို့စဉ်ကိုနဲ့မတည့်တဲ့လူတယောက်ကိုစိတ်ထဲကပေါ်လာတယ်ဟာဒီကောင်သေသွားရင်ကောင်းမှာပဲဒီကောင်စီးပွားတွေပြတ်သွားရင်ကောင်းမှာပဲဒီကောင်ဒုက္ခရောက်ထောင်ကျသွားကောင်းမှာပဲဟာဒီကောင်ဒုက္ခအကြီးကျယ်ရောက်သွားရင်ကောင်းမှာပဲဆိုတဲ့အတွေးမျိုးတွေမတွေးကြဘူးလားတချို့လူတွေတွေးတယ်အဲ့ဒီအတွေးကဖြာပါဒအတွေးလို့ခေါ်တယ်အဲ့ဒီအတွေးမျိုးတွေးတဲ့ပုဂ္ဂိုလ်တဏ္ဍာမှာဘယ်တော့မှအကောင်းမလာဘူးတဲ့မကောင်းတဲ့အတွေးအဲ့ဒါလေအဲ့ဒီအတွေးကိုလည်းရှောင်ရှားဖို့လိုတယ်မတွေးမိစေနဲ့လူဖြစ်ကျိုးနှက်ဖို့ရအတွက်အဲ့ဒီအတွေးမျိုးမတွေးမိစေနဲ့တဲ့နောက်တစ်ခုကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာခုနပြောတဲ့အကြံမျိုးအမြင်မျိုးမရှိဘူးကိုလှုပ်တာကိုနဲ့ဆိုင်တယ်လို့မရှိဘူးအေးတချို့ကတွေးကြကြတယ်ကောင်းတာလှုပ်လဲကောင်းတာမဖြစ်ပါဘူးကွာမကောင်းတာလှုပ်လဲကောင်းတာတွေဖြစ်နေမကောင်းတဲ့ကောင်းတွေကြီးပွားနေတာလည်းရှိတာပဲကောင်းတဲ့ကောင်းတွေဆိုပြီးတော့ကံကိုမျက်စိလဲပြီးတော့မကောင်းတာလှုပ်လို့ကြီးပွားတယ်လို့ထင်နေတာမဟုတ်ဘူးသူတစ်ချိန်လုံးကကောင်းခဲ့တာတွေကိုသူခံစားနေရတာမကောင်းတာလှုပ်ပြီးဒီဘွားကြီးပွားနေလို့ရှိရင်တစ်ချိန်လုံးကကောင်းတာတွေကျဲအကျိုးကိုသူခံစားနေရတယ်လို့ဒီလိုတွေ့ရဟုတ်ကဲ့လားကိုကအခုမှကောင်းတာတွေလှုပ်တာဟုတ်ပါမယ်ခုမှပဲကိုကတရားပင်စိုက်တာတရားသီးစားပါမလားစားပါဘူးဗျာကောင်းတာကိုကမှခုမှလှုပ်တာကိုကအတိတ်ကဘယ်တော့မကောင်းတာတွေလှုပ်ခဲ့မှမသိပဲနဲ့ဆရာတော်ကြီးတပါးပြောတယ်ကျောင်းမှာတခိုးခိုးခံရခိုးခံရတဲ့အခါဆရာတော်ကြီးကဘာပြောဟေးတိတ်တိတ်နေကြတိတ်တိတ်နေကြတယ်မပြောကြနဲ့တဲ့တို့အတိတ်ကနေမကောင်းတာတွေပေါ်ကုန်နေတယ်။အဲဆရာတော်ကြီးပြောလို့ရင်တိတ်ပဲပါတော့ဆိုဟိုဘွားတော့ငါတို့သူများပစ္စည်းခိုးခဲ့တယ်ဒါမှမဟုတ်ငါကခိုးခံရတာ။အဲလူမသိစေနဲ့ရှက်ဆရာကြီးလို့ပြော။ဟုတ်ကဲ့။အဲ့တော့ဒါတွေကကံရဲ့ပုံရိပ်တွေပေါ်နေတာ။ကံရဲ့ပုံရိပ်တွေပေါ်တာ။အဲ့ဒါကြောင့်မို့လို့မှန်ကန်တဲ့အတွေ့ကကံဆိုတာရှိတယ်ကံကိုညင်းပယ်တဲ့အတွေးမျိုးတွေးမိလို့ရှင်ခုနမိစ္ဆာဒိဋ္ဌိဆိုတာကံကိုညင်းပယ်တဲ့ဒီအကရိယာဒိဋ္ဌိလို့ခေါ်တယ်ကုသိုလ်ဆိုတာမရှိပါဘူးအကုသိုလ်ဆိုတာမရှိပါဘူးဆိုတော့ညင်းပယ်တဲ့ဝါရအကရိယာဝါရလို့ခေါ်တယ်အကရိယာဝါရဆိုတာကံကိုလုံးဝမယုံဘူးလက်မခံဘူး Now နတ္ထိကဝါရဆိုတာကံရဲ့အကျိုးတရားကိုလက်မခံမကောင်းတာလုပ်လဲမကောင်းတာမဖြစ်ဘူးကောင်းတာလုပ်လဲကောင်းတာမဖြစ်ဘူးဆိုပြီးအကျိုးတရားကိုညင်းပယ်တဲ့ဝါရနောက်တစ်ခုအဟိတုကဝါရဆိုတာအကြောင်းတရားကိုညင်းပယ်ပေါင်းလိုက်လို့ရှိရင်ကံနဲ့ကံ၏အကျိုးကိုညင်းပယ်တဲ့ပုဂ္ဂိုလ်ဟာမိစ္ဆာဒိဋ္ဌိတဲ့တဲ့အဲ့ဒါလို့မိစ္ဆာအယူဝါဒရှိတဲ့ပုဂ္ဂိုလ်တယောက်ဒီတဲ့နတ်ပြေတောင်မရောက်နိုင်ဘူးကောင်းရသူတိမရောက်နိုင်ဘူးတဲ့သူသွားရမယ်လမ်းစဉ်ကတော့အပယ်လေးပုံပဲဒါပဲသိချာဘာဖြစ်လို့ရောဆိုတော့ तू ကကံကိုညင်းပယ်ထားမှ तू လှုပ်ချင်လှုပ်တော့မှာလေလှုပ်ချင်ရလို့ဆိုကြတဲ့ကလူတွေကဘာတွေကိုလှုပ်ချင်တာတော့ဆိုလို့ရှင်မကောင်းတာပဲလှုပ်ချင်တာများတယ်လေအဲ့တော့ तू လှုပ်ချင်ရလှုပ်တော့မယ်လူဆိုတာအထင်းကလေးနဲ့နေရတာအထင်းကလေးရှိရတယ်အထင်းကလေးမရှိဘူးဆိုရင်လှုပ်ချင်ရလှုပ်ဆိုလို့ရှင်မကောင်းတာပဲလှုပ်ကြမှာပဲမကောင်းတာပဲအလုပ်များမယ်လေကောင်းတာဆိုတာရေးဆန်းလှောနေရတဲ့အထက်တက်နေရတဲ့ရေးဆန်းဆိုတာသွားရခက်တဲ့နေရာတစ်ခုပေါ့နော်မကောင်းတာလှုပ်တဲ့ဆိုတာရေးဆုံးလွယ်တယ်မျောချလိုက်ုံပဲအေးဒါကြောင့်မို့လို့အတွေးနဲ့ပတ်သက်လာလို့ရှင်ခုနပြောတဲ့အတွေးတွေမတွေးနဲ့
တွေးတွေးမိပြီဆိုလို့ရှင်ကိုယ်တဏ္ဍာမအဲ့ဒါတွေကကိုယ့်ရဲ့စိတ်အစင်ထဲမှာကိမ့်ဝတ်သွားစိတ်အစင်ထဲမှာကိမ့်ဝတ်သွားလို့ရှင်ကိမ့်သွားတယ်ဆိုတဲ့အတိတ်တွေကအကြောင်းရှင်းပေါ်လာနိုင်တယ်လို့ပြောတာနော်ကဲပေါ်တယ်ဆိုတာနဲ့ပတ်သက်ပြီးကိုယ့်ကိုယ်တွေးကြည့်သမှာတခါတရံကြတော့ဟိုငယ်ငယ်တုန်းကအကြောင်းအရာတွေပေါ်မလာဘူးလားဟုတ်ကြောက်သွားတာမဟုတ်ဘူးဆိုတာသိကြတယ်နော်ကံကလည်းအဲ့လိုပေါ်ပေါ်လာလိမ့်မယ်အဲ့ဒီလိုပေါ်လာတာအက်ကူမြူလိတ်ဖြစ်တယ်လို့ခေါ်တယ်ခုခေတ်စကားနဲ့ဆိုအွန်လိုင်းပေါ့အွန်လိုင်းဖြစ်နေတာအဲ့ဒါအကျိုးပေးစရာရှိရင်အကျိုးပေးမှာသူကပြောက်မသွားဘူးအဲ့ဒါကြောင့်မလို့ခုနစိတ်အတွေးသုံးမျိုးမတွေးမိဘူးပဲအဲ့တော့မတွေးနဲ့ဆိုဘာတွေးရမှာတော့တပည့်တော်တို့ဘာတွေးရမှာတော့စင်သူများပစ္စည်းကိုရလို့တဲ့အတွေးနဲ့မတွေးနဲ့တဲ့တရားသဖြင့်ရတဲ့ကိုပစ္စည်းကိုတကုတ်လိုချင်တဲ့အတွေးပဲရှိရမယ်။သူများကိုပျက်စီးစေလိုတဲ့အတွေးနဲ့မတွေးနဲ့တဲ့။ကြီးပွားကြပါစေ၊ချမ်းသာကြပါစေ၊အဆင်ပြေကြပါစေဆိုတဲ့အတွေးပဲတွေးပါတဲ့။အဲ့ဒါကိုမေတ္တာအတွေးလို့ခေါ်တယ်နော်။အဲ့ဒီအတွေးမျိုးနဲ့အစားထိုးရမယ်။ပြီးတော့မှန်ကန်တဲ့မိစ္ဆာဒိဋ္ဌိကိုဖယ်ရှားမယ်ဆိုတော့ဘယ်လိုအမြင်မျိုးမြင်ရမှာတော့ဆိုရင်အစကပြောရတဲ့ကမ္မတက္ကတာဒိဋ္ဌိကိုလှုပ်တာကိုပဲဆိုင်နေကောင်းတာလှုပ်လို့ဆိုးတာလှုပ်လို့ငါပဲအမွေခံရမယ်ဆိုတဲ့အမြင်ရှိပါစေတဲ့ဟောအဲ့ဒါဆိုလို့ရှိရင်အတွေးနဲ့ပတ်သက်လာပြီးမှန်ကန်သွားပြီနော်ကဲအတွေးနဲ့ပတ်သက်လာမှန်ကန်သွားလို့ရှိရင်အပြောနဲ့ပတ်သက်ပြီးတော့လည်းမှန်ကန်ဖို့လိုအပ်သေးတယ်ပြောတဲ့အခါမှာလိမ့်မပြောရဘူးလိမ့်နေဆိုတာပါတော့စိဖြစ်နေတာကတခြားပြောတာတခြားသိရတဲ့နဲ့ကိုတကယ်သိထားတဲ့အကြောင်းအရာတစ်ခုပြောတာကတစ်ခုဖုံးကွယ်ပြီးတော့ပြောတာနော်မုတာတိအပုတံဝတ္ထုတကယ်မဖြစ်တဲ့ဟာကိုအဖြစ်လုပ်ပြီးတော့ပြောရင်ဒါလိမ့်နေခေါ်တာပေါ့ဟုတ်ကဲ့ဒါကအပြောနဲ့ပတ်သက်ပြီးထိမ့်သိမ်းရမယ့်ဟာတစ်ခုနောက်တစ်ခုကဘာလို့ဆိုလို့ရှင်တယောက်နဲ့တယောက်မတည့်အောင်ဂုံးမတိုက်နဲ့အဲ့တယောက်နဲ့တယောက်မတည့်အောင်ဂုံးတိုက်ပြီးဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်ဟာဒီဘဝမှာလည်းဒုက္ခရောက်တယ်နောက်ဘဝကြာလို့ရှင်လည်းပဲตาတယ်ကွယ်မရတယ်ကွယ်အချင်းချင်းရန်ဖြစ်လို့မိသားစုအတွင်ဘယ်တော့မှမတည့်ဘူးအဲ့ပုဂ္ဂိုလ်ပြဿနာတွေနဲ့မရှိဘူးလားတချို့အိမ်တော်တွေအဲ့ဒါမျိုးရှိတယ်နော်သူများတွေမတက်အောင်လုပ်ခဲ့တဲ့အတွက်ကြောင့်သူတက်တဲ့လူလည်းတယောက်မှမရှိဘူးအမြဲတမ်း꽌ပြဲနေတာပဲဟောကံရဲ့ပုံရိပ်တွေလာနေတာအမြဲတမ်းအဲ့ဒါလို့မလုပ်ဘူးဆိုလို့ရှိရင်သူကတယောက်နဲ့တယောက်꽌အောင်မတိုက်ဘူးကွဲနေတဲ့ပုဂ္ဂိုလ်တောင်မှစိတ်ဆက်စကားပြောပေးတယ်ညီညွတ်အောင်လုပ်ပေးတယ်ညီညွတ်တဲ့ပုဂ္ဂိုလ်တွေပိုးညီညွတ်အောင်လုပ်တယ်တယောက်နဲ့တယောက်မတည့်တဲ့အပြောမျိုးဆိုရှောင်းနေတည့်အောင်လုပ်ပေးတယ်ဂုံးတိုက်တဲ့စကားပြောလို့ရှိရင်အပင်ငယ်ကြတဲ့အပြင်လူဖြစ်လာရင်လည်းမကောင်းတဲ့ပုံရိပ်တွေပေါ်လာတာပဲဒါကြောင့်မလို့ပြောတဲ့အခါမှာသူများတွေမတည့်အောင်ပြောတဲ့အပြောမျိုးကိုရှောင်းပါတဲ့အင်္ဂလိပ်လိုတော့ back back လို့ခေါ်တယ်နောက်ကျောကနေကိုက်တိုက်နော်ဘက်ပိုက်ဟောစလင်ဒါအဲ့ဒါမျိုးမပြောနဲ့ပိတုနာဝါစာတယောက်နဲ့တယောက်ချစ်ခင်မှုတွေတယောက်နဲ့တယောက်ခင်မင်မှုတွေစိတ်သုံးတော့မလောက်ကောင်းဘူးတဲ့အဲ့ဒါလို့လှုပ်လို့ရှင်ကိုဟာခင်မင်မှုစိတ်သုံးခံရတဲ့ပုဂ္ဂိုလ်ဖြစ်မယ်နောက်တစ်ခုကဘာလို့ဆိုရင်စကားပြောလို့ရှင်ကျန်းတဲ့စကားမပြောရဘူးတဲ့ဆဲတာတွေပါလိမ့်တချို့ကနှုတ်ကြီးကိုကျိုးနေပဲနော်မကြောက်ဝမနာတာဆဲဆိုပြီးတော့ပြောကြတယ်တမန်သာအောင်းမိမနေနဲ့အဲ့ဒီဆဲတဲ့ပုဂ္ဂိုလ်ဟာနော်ဆဲတဲ့ပုဂ္ဂိုလ်ဟာကိုယ်လက်စိတ်ချမ်းတယ်နားရကြားတဲ့လူတွေလည်းစိတ်ချမ်းတယ်စိတ်ကိုချမ်းတမ်းသွားစေတတ်တယ်ဒါကြောင့်မလို့ဆဲရေးတိုင်းထွာတဲ့ဖရုသဝါစာစကားမျိုးကိုမပြောရဘူးတဲ့ဘာပြောရမလို့ကျင်နာတဲ့စကားခင်မင်ပွဲရာကောင်းတဲ့စကားချိုးတာတဲ့စကားဒီလိုဟာမျိုးပြောရမယ်အကျိုးရှိတဲ့စကားမျိုးပြောရမယ်ပြောတော့ပြောကြတာပဲလူတွေကနှုတ်ချိုရှူတပါဆိုရင်သို့တော်လည်းပဲချိုးချိုးသားသားမပြောချင်ညာဘူးဘာလို့မပြောချင်တော့ဆိုတော့အတွင်းကဒေါသရှိတာဟုတ်တော့ပြောတာငါစိတ်တူတယ်မပြောချင်ဘူးဟုတ်လား
စိတ်ကတိုးနေတဲ့အခါကျတော့ဘယ်တော့မှချိုးချိုးသားသားမပြောမိဘူး။အဲ့တော့ချိုးသားတဲ့စကားကိုကြိုးစားပြီးတော့ပြောရမယ်။မြတ်စွာဘုရားအလောင်းတော်ကြီးကပါရမီဖြည့်တဲ့အချိန်တုန်းကသူများကိုဂုံးမတိုက်ခဲ့ဘူး၊ကွဲနေတဲ့လူတွေကိုညီညွတ်အောင်လိုက်လှုပ်ပေးတယ်။ညီညွတ်တဲ့ပုဂ္ဂိုလ်တွေပိုညီညွတ်အောင်အားပေးတယ်။အဲ့လိုလှုပ်လှုပ်မြတ်စွာဘုရားကပါရမီပုံရိပ်အနေနဲ့ဘဝအမှတ်တဆိတ်တွေဘာတွေပေါ်လာတော့ဆိုရင်ဖရာမှာဆိုလို့ရှိရင်လေလူတွေမှာသွားပတ်တစ်ချောင်းရှိတယ်32ချောင်းရှိတယ်ဟုတ်ကဲ့လား32ချောင်းရှိတယ်ဖះကြတော့အချောင်း40ရှိတယ်သွားအပေါ်က20အောက်က20သွားတော့40ဘာဖြစ်လို့တော့ဆိုရင်ခုနကသူများကိုဂုံးမတိုက်ခဲ့တာဒါပြန်လူတွေကကြည့်ရတယ်တော့ဂုံးတိုက်မှုမရှောင်ခဲ့လို့32ချောင်းမှရတယ်လို့အောက်မေးရမှာနော်ကဲကို့အတိတ်ဘဝကို့ကိုပြန်ကြည့်တော့မဟုတ်သေးဘူးကို့သွားကို့ပြန်ရည်ကြည့်ဟိုဘွားတော့ဒါမလုံခဲ့ဘူးဒီကုသိုလ်မရှိခဲ့ဘူးဟုတ်ကဲ့လားအဲ့တော့ဒီကုသိုလ်ချိုးစားလုပ်ပေးရဖုဒ္ဓဝါစာကျမ်းစာနဲ့စကားကိုပြောတယ်ဆဲတယ်ရေးတယ်မကြောက်မနာတာတွေပြောတယ်ဆိုအဲ့ဒီပုဂ္ဂိုလ်ကဘယ်တော့မှသူဟာတိမ်မွေးတဲ့အတန်ကြားရတယ်လို့မရှိဘူးတဲ့နာမချမ်းသာဆရာတွေကြီးပဲကြားမယ်ဘယ်ဘဝမှာနေနေသူဟာချိုးတာတဲ့စကားတခါတော့မိသားစုတစ်ခုတွေ့ဘူးတယ်တဦးတွေ့ဘူးတယ်တအိမ်လုံးဟာပြောကြမ်းတယ်နော်အမေလုံးတဲ့လူကလည်းသားပြောလိုက်ရင်ချိုးချိုးသားသားပြောတာတခါမှမကြဘူးဆဲနေတာဆဲပြီးတော့ပြောနေတာဒါရိုးရိုးတန်းတန်းစိတ်ဆိုးတာမဟုတ်သေးဘူးနော်ထမင်းကျွေးတာတောင်းပါပဲကဲစားဟဲ့ and honor ဝန်ကြတို့ဘာလို့ဆဲဆိုပြီးတော့ကျွေးတာတချို့ကအကျင့်ကြီးပါပြီးတော့နောက်လေးတွေပြင်မပြင်လို့မရဘူးဆိုတော့မဟုတ်ဘူးပြင်လို့ရပြင်ရဖုဒ္ဓဝါစာမပြောမိအောင်နေရမယ်ကိုယ့်ကိုယ်ဒီတန်ပိုင်းလောက်လူဆိုတာအလုပ်တစ်ခုကိုအောင်အောင်မြင်မြင်လုပ်ဖို့ရအတွက်ဘာတွေလိုအပ်တုံလို့ဆိုလို့ရှိရင်နံပါတ်1ကယုံကြည်ချက်တတ်တာရှိရမယ်နော်ယုံကြည်ချက်တတ်တာရှိရမယ်နံပါတ်1ကကြိုးစားမှုလောလဝိရိယရှိရမယ်။ယုံကြည်ချက်မရှိဘူးဆိုတဲ့ပုဂ္ဂိုလ်ဟာမအောင်မြင်ဘူး။ကြိုးစားမှုမရှိတဲ့ပုဂ္ဂိုလ်ဟာလည်းမအောင်မြင်ဘူး။နောက်ပြီးတော့တည်ငြိမ်မှုတမာရိဆိုတာလည်းရှိရမယ်လူဟာ။နောက်တစ်ခုကပညာဆိုတာရှိရမယ်။အဲ့ဒါတွေမရှိလို့ရှိရင်ဒီပုဂ္ဂိုလ်ကဘလို့မှမအောင်ဘူးတဲ့။နောက်ပြီးတော့တတိထထမှုရှိရမယ်။တတိထခန္ဓာအတွေးမျိုးတွေမတွေးမိဘူးတတိထရမယ်တွေးရမယ်အတွေးမျိုးတွေးတတ်ဖို့တတိထရမယ်မပြောရမယ်စကားမျိုးကိုတတိထရမယ်ပြောရမယ်စကားမျိုးကိုတတိထပြောရမယ်ကြီးတွေဒါတွေရှောင်လို့ရတာပဲမူတာဝါဒရှောင်ရမယ်မှန်တာပဲပြောရမယ်ဒီသူများဂုံးတိုက်တာမပြောရဘူးတယောက်နဲ့တယောက်ညီညွတ်အောင်သာလုပ်ရမယ်ဆဲရည်တဲ့ရိုင်းပြတဲ့စကားမသုံးရဘူးချိုတာတဲ့စကားပဲသုံးရမယ်နောက်တစ်ခုကတံဖပလာပအကျိုးမဲ့စကားတွေပြောတယ်အချိန်ခါမဟုတ်တဲ့စကားတွေပြောတယ်အကျိုးမရှိတဲ့စကားတွေပြောတယ်တံဖပလာပပိန်ဖြင်းသောစကားဆိုတာကြည့်လေစဘာပင်များအထက်ထဲမှာအဆံမထည့်ဘူးဆိုလို့ရှင်ပိန်မနေဘူးလားပိန်နေပါဗျာအေးအဲ့ဒါလို့ဘာမှအနစ်မရှိတဲ့စကားမျိုးတွေကိုအဲ့ဒါတံဖပလာပလို့ခေါ်တယ်အဲ့ဒါမျိုးလည်းပဲရှောင်ရတယ်တဲ့ပြောပြီဆိုရင်အကျိုးရှိတာကိုပဲပြောမယ်ကောင်းတာကိုပြောမယ်ဒီဘဝအကျိုးရှိရမယ်စီးပွားရေးအတွက်အကျိုးရှိရမယ်ပညာရေးအတွက်အကျိုးရှိရမယ်လူမှုရေးအတွက်အကျိုးရှိရမယ်မိသားစုအတွက်အကျိုးရှိရမယ်ပတ်ဝန်းကျင်အတွက်အကျိုးရှိရအကျိုးရှိတဲ့စကားမျိုးကိုပဲပြောအောင်ဒါကိုဆိုလိုတာအဲ့တော့အပြောနဲ့ပတ်သက်ပြီးတော့အခုလို့ဒီ၃မျိုးကိုရှောင်လိုက်ပြီဆိုလို့ရှိရင်ဒါတမာဝါစာဖြစ်လာတယ်တမ္မာဝါစာဖြစ်လာလို့လူဖြစ်ကျိုးနတ်ပြီလို့ပြောနိုင်တဲ့တရားလူဖြစ်ရကျိုးနတ်တယ်ကဲနောက်တစ်ခုအလုံးနဲ့ပတ်သက်လာရင်တော့ဘာတွေရှောင်ရမှာတော့ဆိုပါဏာတိပါဒသူများအသက်တတ်တာကိုရှောင်ရမယ်ရှောင်နေဆိုတာဘာကောင်မှမတတ်ဘူးဆိုတာမျိုးကိုယ်လာကြိုက်တဲ့ချင်းလေးချိုးလေးရစာပြီးမတတ်တာမျိုးပြောဟုတ်ကဲ့တော်တော်များများခွန်ကြီးတို့တွေ့တယ်တပြည့်နေရာတွေဘလောက်ကောင်းကောင်းချင်းကလေးတွေကြတော့လက်ဝါးကြားထဲမှာပဲအသက်ထွက်သွားတာတွေများတယ်ဖတ်ခနဲ့ဖတ်ခနဲ့ရိုက်ကြတာနော်ခုခေတ်ဆိုသားဆိုးသေးတယ်ဘာတော့လျှက်စစ်နဲ့ဟိုရတ်တောင်နေနဲ့
เจ็บเจ็บขนาดช้าในใจเราเอริบะอะตัวเจ้าเสียกองในหาไปได้เนาะที่กองนี้เดียวแต่ละที่สี่ดำมูขนาดนี้ที่จำมาเมาท์ทุกไล่บีโอโมชนาวเนวินนี่ไล่โมเชงไก่เลยตัวมาลาวนี่เชนเซลีบาลีชวนทาร์ไล่เลยมาลาวก็เดี๋ยวเราเลิกกูเนี่ยตัดเดียร์เดียร์ที่ปานนี้บัดนั้นลดเดือดร้อนเนี่ยเอ้อเดี๋ยวลูก กูมุ่งเนี่ยพัฒนาเลยสิกูอยากเล่นเนี่ยปัจจุบันแต่ไม่ทรัพย์สิบานเนี่ยถ้าชาวอเมริกากูเล่นเนี่ยปัจจุบันไม่ตีเสียเพื่อนตัดหัวมากูเล่นเนี่ยตีรามีมันพิเศษเอ้กูเล่นเนี่ยไม่ตีวุ้ยเสียไม่ปัจจุบันตั้งใจสั่งลูกค้าเนี่ยดูดูเว้ยเนาะอะไรตัดหัวตัวเจ้าเนี่ยดูดูเว้ยชิมวันเนี่ยดูดูเว้ยแต่ชัวร์ป้าเลยกูไม่รู้จะโน้ตมีอะไรดูดูเว้ยอะไรเนาะ กูเรียนใจโดนชิมวันใส่ดูเลยแล้วอากูดูผิดตัดเลยแล้วมีอยู่ชาวอ่ะแกไม่ชอบในมือสวยแกเป็นปุ่งยี่ดีบาริลาโร่ชอบกันยาเรงเงี้ยเงี้ยเนี่ยตีเลยอ๋อแต่ชัวร์จริงเลยมวยลายเรียสิกันเนี่ยเสียวเนี่ยตัวนี้อ่ะเอาละมวยลายเรียโยคะเนี่ย มวยลายเรียเล็ดไฟปามลาลามวยลายเรียเล็ดไฟปามลาลาโรมวยลายเรียนักขังกวยลาโรเสียวเนี่ยเราเบี้ยวมาว่าบัตรลูลูนักขังกวยเลยสิไอ้บัตรลูระก็บ้าจังน้องสิแกยังปงยิ่งแพ้ลาโรเข้ากันละตุ้มยารีบามากวยเวดูจะมาลากวยเลยสิบัตรลูลูลูเบี้ยวจะมาลูกแกยังปงยิ่งสิเด็กปอเนาะไอ้เรามีที่เชื่อเลยไหม เอ้ยปัญหาที่ปัญหาการเงินชูเสดียังยุบยั้งสมิบฉันละท่านเด้อแล้วถ้ากูอดีนาดานะตุ้มยาเป็นสิ่งกูยูเร่โคเรลูเวปัตตาเจน่ะโคราสะมิวมิวสิเด้อเนาะจีเสียงเสวยเราได้ข้าจารอโอ้เจ้ายาวเนี่ยดูอะไรเจ้าอัดดูเนี่ยเส้นเนี่ยยาวยาวน่ะมิวรู้เอาละ กูใจเดียวสิพี่ยาวนานเราอยากมาเลยอัดดูไม่ยาวมากกูสูบบะหมี่มาซีรีอัดดูยาวนานยังกูมาซีใจเนี่ยพี่เราจ้าอัดดูยาวนานเลยมีอายุเต็มเจ้าเสียก่อนแต่แค่ยาวในจ้าละเนาะแต่เราว่าพ่อยิ่งแบบเมื่อไรสิก็ซีใจงานตะการลาเสียวตุสินเลนลาเร่เร่อัดดูเร่ตัวเราเราไม่รู้เร่เอเดลูอัดดูยาวนานเลยมีอายุเอ้กู ยังไงบีบีไอบอกปั๊บเลยส่วนเสรีมาทบคู่ยาวในเรื่องอัดดูเรื่อยไปก่อนเอ้ยลูกลูกทำอยู่เรียดาจารอคนาเบียร์คู่เรทมาป่าเลยดาเรียนะคู่เรทมาป่าเลยเอ้อแต่ช่วงเบียร์จ้าเลยที่พิศดีคู่ยาวโลกเต็มบีร์เสียเต็มบีร์ยาวน่ะเบียร์สีลาเลยใช่ เสียเราโกใจได้สิโกเบียวยาวลุยอะไรเลยตัวเดิมมาเบียวเนี่ยที่พิซซี่เนี่ยอุมาเมตต้องไปทาร์เลยเปียร์อะไรง่ายไปทาร์เราจะต้องไปทาร์เลยลูกเราเบียวเนี่ยอะไรเราเลยนะบ่เอลูกเราเบียวเนี่ยบ่เราเปียร์อะไรมาเบียวยังเบียวโกยาวไหนนะเราทาร์ไปยาวไหนเนี่ยดีเดชอมันเป็นยังเบียวกันสิบาร์เลยจ้าจ้าเนี่ยยังจิ๋วเอากัน ชาวเนื้อเนื้อเวรดูใจลูกเสียนได้ตัวก็เลยดูใจลูกเวรอะไรตัวโตดูเส้นเนื้อยาวไม่ยาวเนี่ยมะก้าวหน้าก้าวเนื้อแท้ก้าวเนื้อแท้หัวมะก้าวหน้าแท้ไม่ยาวเนี่ยถ้าส่วนเปลี่ยนไม่ใช่เอ็ดลูกเลี้ยงเนาะเปลี่ยนสิถ้าโคระจะหนีไปเนาะพี่เราสีดูว่าเราอย่างเป็นตามมาเปลี่ยนหูเส้นถ้าโคระไปพี่ยังไม่เลี้ยงเปลี่ยนไม่เช่นเส้นเลยเส้นเลยดามิวดีมาลูกอาบูเลย เอ้ยเราอยู่ในโลกบีเดอร์โซลูชันเนาะอะไรนั่นนะมันรู้ฟูบ่เอ้ยเรามันกันงานยาวเวลาตามอาศัยวะยาวเวลาซาดเอาได้มันเนี่ยมันกันเนี่ยนี่เนี่ยยาวเลยอ่ะกูตัวยาดีเลยมันกันงานโอ้ที่หากมาเกาหมูถ้าเสียเนี่ยถ้าเราเผ็ดจานนะคุเบก้าหากเกาเนี่ยโอ้เกาหน้ามาเกาหน้าเปลี่ยวเลยอ่ะ อันนี้เปลี่ยนไปเปลี่ยนไปหรอแม่แม่กันโอ้ด่านนี้ด่าดูดูว่าเวอุ้งว่าเวซีเนี่ยเนี่ยฮะยี่เช่นไม่ใช่เลยมาเก้าเนี่ยฮะยี่ด้วยมาเก้าเนี่ยฮะเก้าเนี่ยฮะเนี่ยยอบีด่าเลยดูดูเวสบีหรอยาวเองเนาะเบี้ยสีดำบ่เอลูกอ่ะเอลูกสูรุยิงอ่ะเนาะยาวเวลูเดนี่ยามาจูตามุลูอัดเด็กบ่
โยธาหมู่โลอัดเดโยธาตาเนี่ยสีวาชาเดอมันใดสีวาชาเดบ่โดเอ้อเนี่ยมีว่าတော့အပြစ်မရှိပါဘူးတဲ့โยธาတွေမယောธาဘူးဆိုတာဘာသူဒီကိုတိတာပဲဒါကိုတိတယ်ခေစားပဲကိုစိတ်ထဲကပဲโยธาတွေမယောธาဘူးဆိုတာကိုတိတယ်အေးဒါကြောင့်မို့အဋ္ဌိနာဒါနဆိုတာဟာသူကခိုးမတိုက်မအဋ္ဌိနာဒါနမဟုတ်ဘူးအခုလို့ မမကံလှုပ်တာတွေမှန်သမျှပစ္စည်းရနဲ့ပတ်သက်ပြီးမမကံလှုပ်တာမှန်သမျှအရိဏာဌာနတွေမှာပါတယ်အဲ့ဒါလို့ဖြစ်ရင်ဘာဖြစ်တတ်လဲကံရဲ့ပုံရိပ်တွေကလှုပ်သမျှတွေကလွဲပြီးတော့ကိုယ့်ပစ္စည်းတွေခဏခဏဆုံးရှုံးနေတယ်မိလောင်တဲ့ထဲလဲပါတယ်ရေမြောတဲ့ထဲပါတယ်ခိုးခံရတဲ့ဟောစသဖြင့်ဒီလိုဟာတွေကဒါကံရဲ့ပုံရိပ်တွေလာတာပဲတဲ့နော်အေးဒါကြောင့်မို့လို့လှုပ်တဲ့အခါမှာလည်းပဲ အကျိုးရှိတဲ့အလုပ်ကိုလုပ်တယ်။ဒါကြောင့်မို့အဋ္ဌိနာဒါနသူများမပေးတဲ့ပစ္စည်းဆိုရင်မယူဘူး။ပေးတာကိုပဲယူတယ်။ကိုယ်စိတ်လေးကတန့်ရှင်းတယ်၊စင်ကြယ်တယ်ဆိုတဲ့စိတ်နဲ့အယောင်းဝယ်လုပ်ပြီးတော့တုံးကြတယ်၊စားကြတယ်အပြစ်မရှိဘူးဒီဟာကနော်။ကောင်းပြီ။နောက်တစ်ခုကဘာလို့ဆိုရင်ကာမိတုမိစ္ဆာစာတာ။ကာမိတုမိစ္ဆာစာတာဆိုတာဒီ ကာမကိစ္စနဲ့ပတ်သက်ပြီးတော့မှမယွင်ယွင်လောက်တာမျိုးတွေပေါ့အဲ့ဒီမှမယွင်ယွင်ကာမိတုမိစ္ဆာစာရာကံမျိုးကိုကျူးလွန်မိဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကလူစင်မမှီတဲ့ပုဂ္ဂိုလ်ဖြစ်တယ်အလုံးကမုန်တီခံရတဲ့ပုဂ္ဂိုလ်အရက်ထဲမှာဆိုရင်ရှင်ပတ်ပေါ့နော်လူတကာကအမြင်ကတ်ခံရတဲ့ပုဂ္ဂိုလ်မျိုးဒါအပေါ့ဆုံးအပြစ်အဲ့ဒါလို့ဖြစ်တတ်တယ်အပင်ငယ်ကြတာတော့မပြောန
ကောင်းတဲ့အလုပ်ခုနပြောနမတ္တိကကံခံရင်အကျိုးလက်ခံယုံကြည်မှုတိမြင်မှုဆိုတဲ့ကာမတက္ကရာဒိဋ္ဌိရှိတယ်ရှိပြီးတဲ့အခါမှာအကုသိုလ်တွေကိုမကောင်းတဲ့ဒုစရိုက်တွေကိုရှောင်တယ်ကောင်းတဲ့ဒုစရိုက်တွေကိုလှုပ်တယ်ဒါတွေလှုပ်နေလို့ရှိရင်ဒါလူဖြစ်ကျိုးနှပ်ပြီးလို့ပြောလို့ရတယ်နော်အကယ်၍ဒါလူဘဝရောက်လာပြီးတဲ့အခါမှာ တွေးတာလည်းပဲတွေးချင်သလိုတွေးတယ်ပေါ့အပြစ်မကင်းတဲ့အတွေးတွေတွေးတယ်ပြောတဲ့အခါမှာလည်းအပြစ်မကင်းတဲ့အလုပ်တွေကိုလုပ်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကလူဖြစ်ကျိုးမနှက်ဘူးတဲ့ဘာဖြစ်လို့တော့ဆိုရင်ဒီကံကအကျိုးပေးတဲ့အခါမှာသူကဒီတဲ့နေနဲ့ဘဝရောက်သွားလိမ့်မယ်ဒုက္ခရောက်ကြလိမ့်မယ်အေးဒါကြောင့်မလို့လူဖြစ်ကျိုးနှက်ပါစေဆိုတာအဲ့ဒါပြောတာနော်အဲ့တော့လူ
大家不如如果要来留心阿弟的呀呢阿弟的呀不能阿弟的呀呢阿弟的呀说啦沙比路标为什么阿弟当不是你的口阿弟说啦那刚好你呀没第一对没有对呀不说啦阿弟呀呀没第一标没有我们标呀不说啦阿弟呀呀没第一路没有我们路呀不说啦阿弟呀第一对没有对呀没第一标没有标呀没第一路没有路呀没说啦阿弟他的灭了哎呀个的地都靠的咱们现在地的压死了把肉收入去他肉入去我告诉你就是哪里面现在是你的我表你的表哈别跟你的表了别是你的表了现在好个了我对你的对的别是你的对了别跟你的对了够不现在哪里面现在是你把别人地了哎呀个地的压哎你的地的压呢啊地的压啊七看阿片路罗干嘛细腻为什么他的白阿片表面上路皮就那比路表啊喏多多地的路皮就那样路路压的啦路是压的的压一些的他的泡泥线没事的好跟路过压的路啊人没修用没事的的压没压的喏啊压压不加的把路阿们的阿弥陀佛家的都在这现在的我们把这个拿来用了我们都是哦路数的有那那那苦包杀他的这个都他的话说的没事故都说的来没事故我说的来没事故要加说的来没事故不然那没理理背他的
တကယ်တော့လူတိုင်းလူတိုင်းမှာတကယ်ရှိနေတာယုံနဲ့နာမဲ့ရှိတယ်အဲ့ဒီယုံနာနှစ်ခုဟာလည်းပဲထာဝရပြောင်းလဲနေတဲ့အရာကြီးတာဖြစ်တယ်တို့တွေဟာထာဝရပြောင်းလဲနေတဲ့ယုံနဲ့နာဒီနှမျိုးတည်းနဲ့ဒီအတိတ်အဖြစ်နေတဲ့ယုတ်ဒီနာနေနဲ့ပဲတို့ဘဝဟာရှိနေတယ်ဘယ်ရာမှမမြဲဘူးဆိုတဲ့အတိရှိဖို့လိုသေးတယ် ယုံနဲ့နာနှမျိုးတည်းပဲရှိတယ်ဆိုတဲ့အတိကလေးရှိလာပြီဆိုလို့ရှိရင်ကြည့်ဘာတွေဖြစ်လာတော့ဆိုရင်ဒီအတိလေးဝင်လာတာနဲ့တပြိုင်နက်တွေ့တာမှုတွေယော့လာတယ်လောဘကိုလျှော့ချနိုင်တယ်ဒေါသကိုလည်းလျှော့ချနိုင်လာတယ်ဘာဖြစ်လို့မောဟကယော့သွားပြီဒီအတိတိလိုက်တာနဲ့တပြိုင်နက်လူဆိုတာတနေ့ကျတော့တေချာမှာပဲမာမနာတွေထားနေလို့လည်းမဖြစ်ဘူး တနေ့နဲ့တနေ့ငါရဲ့ယုတ်ဒီနန်တွေဟာပြောင်းလဲပြီးတော့ပျက်စီးနေတာပါလားဆိုတဲ့ယုတ်နဲ့နန်နှစ်မျိုးသာရှိပါလားဆိုတဲ့ဒီအတိလေးတိလိုက်တာနဲ့တပြိုင်နက်ဘဝပေါ်မှာတွေ့တာတာနဲသွားတယ်ပစ္စည်းဥစ္စာပေါ်မှာတွေ့တာတာတွေယော့လာတယ်မိသားစုပေါ်မှာတွေ့တာတာတွေလျှော့ချနိုင်လာတယ်လျှော့ချလာတော့ဘာဖြစ်တုံးဆိုတွေ့တာတာယော့သွားတာနဲ့တပြိုင်နက်တောကနဲ့ယော့လာတာပဲတောကနဲ့ယော့လာအတွေ့အတာ
ကိုယ်နဲ့ဘယ်သူမှမသိဘူးဆိုရင်အဲ့ဒီနိုင်ငံတွေမှာဘာဖြစ်ဖြစ်ကိုယ်တော့ကမဖြစ်ဘူးဘာဖြစ်လို့တော့တွေ့တာမှမရှိတာတောကဆိုတာကိုယ်တွေ့တဲ့နေရာမှာဖြစ်တာမတွေ့ရင်ဖြစ်ကိုမဖြစ်ဘူးအဲ့တော့တောကမဖြစ်ဘူးဆိုလို့ရှိရင်လူရဲ့စိတ်ဘဝဒီဘဝတွေနဲ့ငြိမ်းချမ်းမှုကိုရသွားတယ်ဩဒါကြောင့်မို့လို့လူဖြစ်ကျိုးနောက်အောင်တစင့်တက်ကြမယ်ဆိုလို့ရှိရင် လူဘဝဘဝဆိုတာဘာနဲ့တိဆောက်ထားတာလဲဆိုတာကိုတစင့်တဲ့သင်ကြားလိုက်မယ်။ဩဘဝဆိုတာယုံနဲ့နှစ်ခုနဲ့တိဆောက်ထားတယ်။အဲ့ဒီယုံနဲ့နှစ်ခုဟာလည်းဆံရအကြောင်းတရားတွေကြောင့်ဖြစ်နေတယ်။အဲ့ဒီဆံရအကြောင်းတရားကြောင့်ဖြစ်တဲ့ယုံနဲ့နှံသည်မမြဲဘူး။သာဝရပြောင်းလဲနေသည့်အတွက်ကြောင့်စိတ်ကျေနပ်စရာမကောင်းဘူး။ကျေနပ်စရာမကောင်းတာကိုသာဝရပြောင်းလဲနေတဲ့အရာကနှိမ့်ဆက်နေလို့
ပြည့်စည်နေလို့အနေစလို့ခေါ်တာဒုက္ခဆိုတာအမြဲတမ်းကပ်ပြီးတော့ဆင်းရဲဒုက္ခဖြစ်ပျက်မှုတွေနဲ့နှိမ့်ဆက်နေလို့ဒုက္ခလို့ခေါ်တာအဲ့ဒီလိုပြောင်းလဲနေတဲ့ရုပ်တရားနံတရားကိုပြောင်းလဲမှုတွေနဲ့ဒီနှိမ့်ဆက်နေတဲ့ဒီရုပ်တရားနံတရားကိုမနှိမ့်ဆက်ရအောင်ဘယ်သူကနေပြီးတော့တွန်းလှန်ဖယ်ရှားပြလို့ရမလဲမရဘူးတွန်းလှန်ဖယ်ရှားနိုင်တဲ့တကူအာနာပါဝါကိုယ်မှာမရှိဘူး ကိုယ်အလိုချက်ဖြစ်သလားဆိုတာတခုမှမဖြစ်ဘူး။ဟုတ်ကဲ့လား။လူဆိုတာအမြဲတမ်းငယ်ငယ်လေးချောချောလှလှလေးမအိုချင်ကြဘူးဒီတိုင်းပဲမဟုတ်လား။ဖြစ်ခဲ့လား။ဖြစ်ပါ။အေးအဲ့ဒီလိုမဖြစ်တာကိုယ်ဆန္ဒတိုင်းမဖြစ်တာကိုယ်အလိုတိုင်းမဖြစ်တာအနတ္တာတဲ့။ဟောအဲ့ဒီသဘောလေးတွေကိုစဉ်းစားပေးလာလို့ရှိရင်ခုနကခုနကတဲ့အစင်မြင့်လာတဲ့အတိမျိုးရလာလိမ့်မယ်။ ခန္ဓာတို့ကကံကံဤအကျိုးကိုယုံကြည်လျုံကကောင်းရာဘဝပဲရောက်နိုင်သေးတယ်နိဗ္ဗာန်မရောက်နိုင်သေးဘူးအခုလိုဒီအမြင်မျိုးမြင်လာပြီဆိုလို့ရှိရင်တော့သူကတဆင့်တက်လာတော့နိဗ္ဗာန်လမ်းပါပဲနိဗ္ဗာန်လမ်းကြောင်းပေါ်ရောက်လာတယ်လို့ပြောလို့ရတယ်ဒါကအေးတဆင့်တက်ပြီးတော့ကျင့်ကြံကြုတ်ကအထောက်ကြမယ်ဆိုလို့ရှိရင်တဲ့ဘဝတန်တရားကြီးပေါ်မှာညီးခွေးတဲ့အတိညာဉ်တွေရလာမယ်လွတ်ချင်တဲ့အတိ
ကျွန်တော်တို့ကဒီအရာတွေရဲ့သဘာဝတွေကိုအကုန်သိပြီးတော့နောက်ဆုံးမှာတွေ့တာမှုတွေအမြင်မှားမှုတွေတန်တရားဖြစ်မှုတွေအားလုံးကိုပယ်ရှားပြစ်နိုင်တဲ့အဆင့်ရောက်သွားပြီဆိုလို့ရှိရင်လောကကြီးအတွက်ဘာမှတော့ကမဖြစ်ဖဲနဲ့တကွာငြိမ်းချမ်းတဲ့ဘဝမျိုးကိုရတော့မှာပါတဲ့ဟုတ်ကဲ့အဲ့ဒီလိုငြိမ်းချမ်းတဲ့ဘဝမျိုးစိတ်ထက်လေးငြိမ်အေးသွားတဲ့အဆင့်မျိုးရောက်ပြီဆိုလို့ရှိရင်လူ
ဒီတော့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 
เนาะลั่นคุลั่นนี่อาชีกันนี่ตองมาดูดูดิโอ้อาชีกันอุ้มนี่ตองไม่ชัดไหนแม้เนี่ยแท้กูแท้โฟสว่าอดอแค่เนี่ยแต่จะมูปรมาอาชีกันนี่กูยาวลงมาไหมอาชีกันยาบีเด็กค่ะแท้กูแต่เนี่ยเอาจูซ่าไหมที่ดูจูซ่ามาดูดูดิฮะลูกเชียจูนับมาลูกที่กันนี่ลูกเชียจูนับภาษีสุริยะกูพบเจอจริงพี่บ้านเนี่ยแต่จะมูเดียเช็คเห็นตัวเซมเบรย์ได้ดูดิ พระมิจฉาหัวใจเรตยาดมาหัวไลน่าเจนต้องเจนพิมิโรยาสิตาเรลูกบอกว่าตัมบูชิชิเนลูกพิจารณาจูนัจจาวาสิคงดีตัมบูชิชิเนลูกพิจารณาจูนัจจาวาสิคงดีเกมิดอปุ่งตัดดวามยาสวาเฮียงกวางเฮียงกวางฉันตาจาวาสิ ตัดวามยาสวาเฮียงกวางฉันตาจาวาสีพิทายิจังตองกับฉันยินยันจาวาสีพิทายิจังตองกับฉัน ยินยันจะว่าจีเทศจำมาเทศจำมาเสียฉันนาเทศจำมาดูยาสันดาบีบาจีดูยาสันดาบีบาจีเทศจำมาเทศจำมาเสียฉันนาดูยาสันดาบีบาจี พงษ์นันทาตุขะเป็นเกษามิตรดาปุณิยุติงมะมโนตระดีตาเวตังปวายันจุตุกันเดกะมิตรดาปุณิยุติงมะสุปังปุอะมิตรดาเจหูยามยุบาเวงเวลาเมเนยามจินเชยงปังสงยาจินยา ทวิตันจุเมอุตตงนุสงมยาสวาตัตวะโดยมโนตระดีมิมยาผิวเส้นเอจิเลนดีเยเส้นจีเจนเสนาลงนิวโดยอันยิด้วยไหนตุขะเป็นเอซาเส้นทาวระอิมยาจิตาตายาปวนลังฉันตาตุขะดีหุโดกุโมตระจาวันโดย พลันดาวันตาเสวียนมิวมงลุเลจินุเวจงผู้เป็นญาโกนิพิบิตุกันนกาเลอเลเดยอเสตินพิมพิดีดีหุโดยนันโนดีปวายันดูกองสวามิตรใจในญาวาสิโกนเดดี เทียดวีโดดูดีธรรมะอดีญญ์ยาสีมาดาเลนในบัญชันดาโกเย็บเมาจุนในบาโดจ่อธรรมะอดีญญ์ยาสีเสียงจิตัญญาเลย ธรรมะเดบินเสียงเจ็บปะยุโลจ่าเวธรรมะดานะธรรมะดานะเตียลูโรโกเตียลูโรโกเวลูจ่าบาโกอีเตียลูโรโกเตียดอมยาโกเตียลูโรโกโชติสวาโชติสวานายุจ่าบาโกอี ตัดดับวัตถุอสุจุโรภิญเตียโดโกปุโสจะบาโกอิยันนิยะคุอาทุปิโลยะโดธรรมะเทศนาธรรมะตวนะธรรมะธานะธรรมะปูชา กุฎุสีระนาอภิญญาโรจะโยคะขะเตชุญญียามัน
Yanibandu. Nimyan Sozwa. Sayau Jaya Balogo I. Ikao Mu I. Apo Baga Go. Ami Apa. Apo Apa. Seatamama Savi. Kabadu Kabada. Dunapjama. Tadwa Miyadu A. Amya Amya. Winga Bagoi. Kudu Amya. Koziya Jagoni Pshibi. Kosei Napsha. Chanda Jadi. Chitja Vaze Gondari. Amya. Amya. Shiro. Shiro Buddha.